ောက်ပေါက်စုံစုံဆက်ကတ်လူရန်တော်အကျိုးအားကြောင့်ဖီယာသမီးတော်ချီသူမဲ့သူပတ်စံနေနဲ့ထိုးရတဲ့ဟာဒီဒီတိတ်တောင်သူပေါက်ပါသေးဗျာဖီယာပြီးတော့အခုလိုလူရန်တော်လူတဲ့နိဗ္ဗာန်ကိုရောက်တဲ့အထောက်ပံ့ခဏနေပေါ့ဘာနေတာလဲကွာနိဗ္ဗာန်ကိုရောက်ပါစေဆိုတော့လောမဆုတော့မှာကွာအခုလောတယ်လေဘိုင်းကြလို့ငရဲမျိုးကိုရောက်နေလို့ကွာအဲ့တော့ငါတို့တကယ်စင်ပြီးတက်လေအလုပ်ရပါစေလို့ဆုတော့ပြန်ဆုတော့ပဲဟုတ်တယ်နော်ဟုတ်တယ်ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာဖီယာပြီးတော့တကယ်ရင်း၃ယောက်ဒီတလမှာရှူတင်တရက်တောင်နတ်မမမဟုတ်ဗျာအဲ့ကြောင့်ဒီဖီယာပြီးတော့လို့တဲ့စိတ်ရလည်းဖြစ်တကယ်ရင်းလည်းဖြစ်တဲ့ကြောညာလိုက်တာဟုတ်ဤတက်လေကလာကိုကြောင်ညာငါးခုလောက်ရိုက်ရပါသေးရှင်ဗျာ။ဖျော်ရဲ။ဟာ။ဘာဖြစ်တာလဲ။ဟာ။ဒီလိုလာပြီ။ဒီဝါနော်။ဒီလိုငေါလဲအာနာ။နော်။ညာညာကြလဲအလုပ်ပြီးသွားသေးလဲအဲ့ဒါလဲဆက်ရသေးတယ်။နောက်လည်းဘာဆက်လုပ်ရမလဲဆိုတော့လည်းငါတွေးရသေးတယ်။မှန်တယ်။မင်းတို့လည်းအာမနာဘူး။အဲ့လောက်လေအော်ကြီးကျဲတဲ့ဖျောက်ဆူတောင်းနေသေးတယ်။ဟာလုပ်ငန်းကငယ်အစီအပြေအောင်။ဟုတ်တယ်။စားဖို့တောက်ဖို့မှန်အောင်။အေးအေးဆူတောင်းနေ။တောင်းနေလေ။ထားတော့ငါလက်ခံနေ။ဟုတ်တယ်လေ။ညဘယောက်ပါလို့ထားလဲ။ပေါ့ပေါ့ဆိုးဆိုးဆိုး။ဘာလို့တန်လဲ။တရားလို့။အေးဘာကြီးဆူတောင်းနေ။ဟုတ်တိန်းတောင်သူပေါက်ပါစေ။လုပ်ငန်းတလောက်ကိုကြောင်ညာ၅ရက်လောက်ရရပါစေ။အဲ့လိုဆူတောင်းတယ်။နဲလား။နေတာပေါ့နေတော့မနေပါဘူးတဟဆာတာဖြစ်မှထင်တယ်စဉ်းစားလေစဉ်းစားနော်မင်းလက်စွာပြောလဲအာနာဘုကောင်းပါလေလူလားတရားလူစင်နာသိန်းသောင်းနဲ့စုကြီးလေသပတ်မမဖြစ်နိုင်ဘူးနော်မင်းတို့လိုအကျင့်ဆိုင်တာမကောင်းတဲ့လူသောင်းမဖြစ်နိုင်ဘူးဟာမင်းတို့ပြောတော့ညောင်သီးလောက်လို့တော့ညောင်ပင်လောက်အကျိုးများတယ်ဆိုဟာစကားဘဝရှိရတဲ့မှာဖြစ်နိုင်ဘူးဟာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဟမ်မြန်နေသမောင်းသိန်းသောင်းစုကြီးပေါ့ရှင်နေဆိုအောင်ပါလေသိတ်ကုန်ရှာတာခြင်းတယ်ပေါ့သိတ်ချမ်းသာခြင်းလားမဟုတ်ဘူးသိန်းတောင်သူပေါ့ရင်ငါသိကင်ကြီးကိုဒရိုက်တာတင်နေတာဟုတ်တယ်ဟုတ်တယ်ငါခိုင်းမယ်ပေါ့ဟေးပေါ့ပရိုဂျက်လုပ်မယ်ပေါ့မဟုတ်တယ်တင်းနေဟာတင်းနေခိုင်းမှာမဟုတ်ဘူးဟောမင်းအဲ့လောက်ကြီးတော့မစုမပြောပါနဲ့ကွာတို့ငါတို့ကတကယ်ကြီးအဆင်ပြေနေတာကွာမင်းကငါတို့ကအားကိုးနေရတာတကယ်ကြီးငါတို့ဘဝလေးရင်မြင့်မှကြာတင်းရမယ်ဘဝမျိုးကွာမရကသူနဲ့ကွာရင်မြင့်ကြာဒစ်စရာလားဒစ်စရာလားကြာတင်းတဲ့မင်းအာကြာတဲ့တော့မဟုတ်ကြာတဲ့နာကြာတဲ့နာတိတိသာပြောဒီကွာမင်းအဲ့တော့ဒီမကြည့်ပါနဲ့ကွာမင်းကတော့ငါတို့အခုလောက်တဲ့ကုစုကောင်းမှုမင်းသာလို့ပြီးတော့ခေါ်လို့ပေါ့ပါဟုတ်တယ်ကွာမောင်လေးချုံးနေတိုင်းပေါ်သေးတော့ကွာဖိတ်ဖိတ်မောင်သားခက်မဖြောင်းနှောင်းမဖြောင်းနှောင်းဘယ်လိုမျိုးလဲရောဖိုက်စားနေပြီဗျမင်းငါအကျွေးပဲတော့စမ်းဟမ်မင်းကျူထားတဲ့အကျွေးတွေကိုလေမစင်းနဲ့မှားတယ်ဟောဘလာစောင်းမလောက်တော့ဘူးအကျွေးဆက်ဆိုင်ကြီးလဲစောင်းတော့ဝိစားထားတယ်ကွာအဝိစားကြီးလဲအကောင်းစားတွေဟာညိုးနေမှာမင်းသားလေးကြာတယ်ဟာဖုံးဟာဖုံးကောင်းလိုက်လားအကောင်းစားဟမ်အဲ့ဖုံးဒါကြီးဒါတွေကိုမြမသုံးပြီးတော့ကွာရောမအကျွေးယူရကလားဟိကောင်းရဲ့ငါအကျွေးစောင်းပါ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 လေပါဗျာဖြည်းဖြည်းလေးပြောအောင်နော်သူများကြားလို့မကောင်းဒီမှာအဝိစားခွက်ထားတယ်ဆိုတာလေအင်းလူရှင်အောင်ဝတ်ထားတာလူရှင်အောင်ဝတ်ထားတာဒီမှာဒီဖုန်းအာအိုင်ဖုန်းမဟုတ်ဘူးအိုင်ကလုံးကြီးအာလူထင်ကြောင်လုံနေတာခမရလေဗျာပြောရတာလေဒီကိုပေါ့ကိုလမ်းထောင်းနေရသလိုပဲဒီမှာခဏဘာဟုတ်ဘူးလေခဏအချို့ကျွန်တော်ဆက်နော်ကျွန်တော်နေကိုလည်းအဖေမျိုးလှမ်းတော့ပြီအဖေမေကဒီတလာတွင်ပြေးမယ်အဲ့သူတို့ရှင်မရစိတ်မပူနဲ့တော့မနေ့ပြန်ကြအလုပ်သေးရတာလေအဲ့အလုပ်သေးရစင်ရရမယ်စင်ရတဲ့ခါကျရင်ချိုးတင်ငွေပေးထားမယ်အကျိုးတွေမကောင်းတော့ချိုးတင်ငွေပါပေးပါကဲချရတော့သားအော်အချုံညာဒိုက်တာပြီးပြီးအပြောသေးရညွန်းနေတာပဲအကျိုးဆောက်ဖို့တော့နည်းနည်းစဉ်းစားအောင်နော်အကျိုးဆောက်ဖို့စဉ်းစားအောင်ဒီမှာမရောက်ပါမရောက်ပြမရောက်ပြကျွန်တော်ကျွန်တော်ဟယ်လိုတစ်လားမျိုးပါအော်မျိုးနေရတော့အေးနဲ့အကြောင်းနဲ့ပြောဘာပြောဆက်ရှိလို့လဲဟာဟာငွေကြီးကိစ္စစဉ်းနမိလိုက်တော့ညစ်တဲ့အတွက်မျိုးအလှရှာလာတဲ့သိလားငေါအပူလေးပြောမနေနဲ့ဒီကောင်လေးတပည့်တောင်းတာအချွေးပြေးစံပြီးတော့တိုင်ပတ်နေရတော့နေကောင်မှနှောက်နေတော့ကိုသိခါနဲ့ကိုနေနော်မျိုးကိုယုံလိုက်စမ်းပါသူပြားမဟုတ်ပါဘူးလက်တွေ့လက်တွေ့သိလားတကယ်ပြောနေလားတကယ်ပေါ့မျိုးရဲ့အသိမိတ်ဆွေဒီဇွဲတရားဆိုတဲ့သူကသူ့ကုံပြပစ္စည်းတွေကိုကြောင်ညာရိုက်ချင်လို့တဲ့ဝမ်းသာလိုက်တော့နေကျေစုငါဘလို့ဆက်မယ်မသူလေးတွေ့ပါတော့အားရပါရဆက်မသိလားညရဲ့ရှင်ဘက်ထဲမှာပထမဦးဆုံးလှမ်းမြင်လိုက်တာကညစ်တကျောညာဒါရိုက်တာတက်ကိုမပူနဲ့လို့မျိုးပါရှိတယ်လို့အဲ့ဒီဘလို့ချီဆောင်မျိုးပြောလိုက်ပြီးသိလားโอเคโอเคနတ်ဖန်ညစ်တငှားနေတဲ့အိမ်ကိုမျိုးကိုယ်တိုင်လာခဲ့တယ်ဟုတ်ပြီလားအော်မျိုးရဲ့နှုတ်ကချက်တယ်ငွတ်ငွတ်
တော်ပဲတော်ပဲဒါပဲဘိုင်ဘိုင်အာပွားရမ်းချစ်တယ်နင်းနေရောဟာပရိုဂျူတာပြောတယ်တဲ့နော်ဘယ်ကိုပတ်စံလာပေးရမလဲတဲ့ရတယ်လို့အစ်စစ်မလိုဘူးတဲ့အဲကျွန်တော်မန်နေဂျာပြောလိုက်တယ်နော်မနေ့ပြန်ကြမှာအစ်စစ်လာပေးလို့ပြောလိုက်တယ်ရှင်းတယ်နော်ပတ်စံမနေ့ပြန်အပုံလိုက်ရမှာနော်တလားစာကြိုပေးမှလည်းမကောင်းတော့နောက်နှစ်လားစာမှကြိုပေးမှာကိုဟုတ်တယ်လေနှစ်လားစာပေးမှာကြိုတော့မှာအရန်ကောင်းလို့ဟာကြည့်လေပြရတယ်နော်ကျွန်တော်မဟုတ်တော့မပြောလေပြီးပြောတဲ့ဩဟေးဟေးဩသားနေပြီဟိုမောင်ကြီးကိုညီလေးသားနေပြီလေကွာသူတောင်းနေရတယ်ပြောပေးလိုက်ညီလေးညီလေးမောင်ညီလေးသားနေတာဘွားတောင်းလိုက်ဒီမဲလို့ဘွားတောင်းတော့မုန်းမုန်းသားလိုက်မုန်းသားလိုက်ဘွားညာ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 ကျွန်တော်တို့အစင်တယ်ကြော်ညာဒါရိုက်တာတယောက်နေတယ်ဟဲ့လို့အောက်ကြပြီးသားမဟုတ်ဘူးဘယ်တော့မှမစားဘူးชื่อเนาะอ๋อไอ้เนี่ยไอ้ครับเนี่ยเดี๋ยวไปครับเดี๋ยวไปครับนะชูเนี่ยปะสันเนี่ยตัวจริงเลยชูเนี่ยก้องเลยเนี่ยจ้ะเฮ้มิ้วๆเอ้ยงากูมีที่จอญญาด้วยไดรเตอร์ฉิกไคล่ะอะสินดีล่ะบ้าอะสินไม่ปี้เสียสิเลยกูซวยติหายมิ้วๆบ่า तू อ่ะกูหลูโรงงานไผ่งาอสกูซวยติยาตีนเนี่ยเสียมั้ยลูกเมียๆอามาคันเนี่ยเฮ้มิ้วเนี่ยညှုံးล่ะอีล่ะညှုံးสู่ तू อ่ะอลุยังจู้ซ่าล่ะရှင်ပြီးတော့လူငယ်ထားလိုက်တာလေအတွေးသိအမြင်သိရက်ချက်ဆန်းဆန်းလေးเนี่ย तू อ่ะย้ายပြချင်น่ะလုတ်ချင်น่ะเนี่ยလုတ်ခွင့်ရဖို့အခွင့်အရေးမကြုံသေးတာရှင်အခုกูซวยติဟာသူ့ကိုညုံๆချစ်ချင်းเนี่ยခိုင်းတဲ့အတွက်ကို तू อ่ะအစွမ်းကုန်จู้ซ่าပါမယ်လို့မျိုးကိုဂရီပေးတယ်อามาคันနေရှင်ဟေးဟာလေအလုဒရိုက်တာမျိုးကိုလိုချင်တာပဲဟုတ်ကဲ့ပါย้ายကွေးอ่ะจาချင်းจาပါစေเนาะငွေကုန်ရင်လည်းကုန်ပါစေဟုတ်ကဲ့ဒီကတော့ကျော်ညာရဲ့အည်သွေးကကောင်းမှုတော့လို့လိမ့်မယ်စိတ်ချပါကိုဇွဲတီဟာရဲ့ကိုဇွဲတီဟာရဲ့ကိုပစ္စည်းပောက်ကိုပောက်စီရမယ်နော်မျိုးအမခံပါလေရှင်ဟေးဟုတ်ပြီအဲ့ဒါရောဒါကကျော်ညာတချင်းကိုသူ့ကိုစတိုရီဘုတ်ဆွဲခိုင်းလိုက်ဟုတ်ကဲ့ပါရှင်အာစိတ်တော့မရှိပါနဲ့ကိုဇွဲတီဟာရဲ့ဟိုစတိုရီဘုတ်ဆွဲခိုင်းပြီဆိုရင်ဒါရိုက်တာကိုလေစံငွေလေးတော့နည်းနည်းပါးပါးပေးရတယ်ရှင်ဟုတ်ပြီဟုတ်ပြီဟုတ်ပြီအနင်းထိုက်တော့ဆင်ရပေးလိုက်ပြီးရင်လက်မှတ်နဲ့ထိုးခိုင်းပြီးတော့မသိပြန်လာခဲ့ဦးနော်နင်းထိုက်တာရဲ့အယူသွေးကိုမသိသေးတော့ငါဒီဆင်ရပေးလိုက်တာငါချိန်ပြီးဆိုရင်ထပ်ပေးမယ်ဟုတ်ပြီလားအေးစပယ်ကျေးဇူးတင်လိုက်တာကိုဇွဲတီဟာရဲ့အဲ့တော့ကျွန်တော်ကိုဇွဲတီဟာကိုချီးရတာအာအဘသူပြောင်းရှေ့ဆူဆူဆူပဲမနမနဘူးကွာအဲ့ဒီပိုက်ကြီးဟာလာရင်းနေတဲ့တိုက်ပွဲဝင်ရတဲ့ရက်တည်းကမနေတော့ဘူးကွာအေးတယ်ကွာဆရာသမားလုပ်သူကလည်းကြီးမတာပဲနဲ့အိဟာတာနေပြီညစ်တဲ့ဆရာလှရနော်လှပါဘောကျွန်တော်ကိုယ်တိုင်ရိုက်လာတာညစ်တဲ့တော့ဟာလေအတိုင်းဝန်းကကြီးရယ်ဆိုတော့ညစ်တဲ့ခွေးကြီးခံပေးချင်တာကျေးဇူးပဲဗျာပြီးတော့ဟောကောင်းမမင်းမင်းပါလေကြောက်ကချောက်ခွေးလေးနဲ့ကျညာလေးတွေမလုဆမ်းမှန်နေကြီးတဲ့ဟဲ့ချစ်သူဟုတ်ကဲ့ညစ်တပြောပါဦးလားဆိုလို့ရှိရင်အချောက်မှမျိုးမျိုးပါလေအလုပ်တစ်ခုလက်ခံတာလည်းမင်းရတယ်ဟာဟုတ်လားရောက်ဒါပေမဲ့ကွာခွင်းဝင်းတောင်လို့လေလေပြလာမသိပါဘွာအဲ့ဒါလေပြင်တယ်ဟင်ဖိဟဲ့မိမရိုင်းလိုက်တာကွာဒီမှာဘိုက်ဆန်နေပါလေဆိုမှမိဘာသာကြီးလာပြောနေတယ်အေးအဲ့အချောက်မှတွေလေလေလဲမင်းမဲသွားရှုလိုက်ဟာဟောအောင်မလဲမသိဘူးဒီဘာအော်ဂူနူဟာဗျာမင်းတော့ညူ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 အဲ့ဒါဟုတ်တယ်မမလေးမသားရီဟင်ဘယ်ဘွားငါ့ပြီးတေလာတဲ့ဟာတွေတော့မမသမားလေးညီတော်ဟာသူခန်းထဲမှာကြည့်တာဗောအခန်းထဲမှာဧည့်လေးတာပြီးဟုတ်တာဗောဒီတက်တဲ့ဆိုရင်အချီးမဲထားတာကျညာဆိုလဲအချီးတွေပြန်ရင်ခိုင်းမှာအဲ့တော့မှမျိုးမျိုးပါလေကြက်ကချုံနေအစ်စ်မရှိပါဘူးဒီတင်ရယ်မပတ်သက်စမ်းပါနဲ့ဟဲ့အစ်စ်မရှိတာနေတဲ့ညီယုံညီရင်ညီစစ်တဲ့ညီပါသက်ပါနဲ့တန်ရတန်ရစကလုံးကိုပြောစမ်းပါရုပ်ကဘေလူဝမျက်ခွက်ကိုနွားတက်နေလို့ခွက်သွားတဲ့မျက်ခွက်ကိုမိတ်ကပ်ခေါ်ထားတဲ့ညနာနဲ့ညီငါ့ကိုလာပြောတာကြောင့်ကြမ်းမရှိပါဘူးလေအမလေးတော်ပြောရလိုက်တာပြောရလိုက်တာရှင်းလို့ပိတ်တာကိုလုံးဝလေးကျမလည်းချောချောလာလာမဟာဆန်သူတော်ဝဲသူတွေထိုက်ဖို့သွားမယ်နတ်ဆန်သူများပြောရတယ်လို့ရှင်းအမလေးညီကနတ်ဆန်ကဖော်ကဖော်ကလာပြောရတယ်ဗျာချင်းတော့ချင်းတော့ချင်း
ကိုမိမျိုးတို့ခေါ်ကြအကြောင်းအကျမ်းမရှိဘူးနော်။ကျောင်းနာမည်ကမျိုးတရပီတင်အေးတဲ့။ကျောင်းအမေနာမည်ကမျိုးတရပီအဖေနာမည်ကတင်အေး။နှစ်ယောက်ပေါင်းလိုက်တော့မျိုးတရပီတင်မိစ္ဆာကိုမျိုးတရပီတင်ရဲ့ခါလာလာမခေါ်နိုင်ပါဘူး။လိုက်ခါခါမရှိဘူးလို့လည်းပေါ်လာကိုငါနဲ့ပြန်ကြည့်ပါဦး။ဘာလို့တူနေလဲ။မင်းရောမင်းရောလဲ။ခါတော့ညီမတပောက်ကိုပိုက်သွားငါညီတဲ့ညာညာညီမစောက်ပိုက်ခါညီတဲ့မချားတဲ့ခါတော့ချက်ပါမယ်။저정말해저정말해미미바게다치우라야돼야이대뉴리니티트괜찌찌잔나게래띠라저나다쪼냐다친너세고니티트리쪼냐야고락칸나게디마시앙리리데쇼리데아투냐리아플라마구我看嘛，你是做生意的吗？做做好嘛，忙的。哎，没得买嘞，是搞不了的。啊，现在我没事。知道吗？把那把我没事，抓抓，我们来搞牛棚嘛，上坡上的，多叫当江吧。那十块钱拿来，我们也彪抓的呢。不是，是这小娃们嘞，我们牛娃那里，今朝我着没事，没别说的。都叫搞那么的了，现在没事，是搞我们彪。今朝嘞，我们彪嘞，这是我路上买那么地了。ดีที่สุดฉันละอะนะสวยอาบาบีငါမင်းတို့အလူပညာစိတ်ရှိလို့ဆရာဖြစ်နေတာ။ဆရာဆရာသားလို့လည်းအောက်သေးသွားမယ်။ဟာမဟုတ်ပါဘူး။ငါအလူပညာပိုးရလေ။ငါရဲ့စပယ်နဲ့။ငါရဲ့မြက်ခေါင်းလေး။ငါရဲ့မြက်လုံးလေး။နောက်ခေါင်းလေး။ပစံလေး။ငါလာရှာမယ်ရယ်။အလူပညာပိုးရစီရောနေလား။မင်းတို့အနောက်ဆက်မပေးနဲ့။မင်းတို့တစ်ချက်လုံးကအခုအားလုံးမစားသေးဘူး။ဝယ်ပြစီသွားပြီ။ဟာအကြည့်ပြောပါလေ။တော့ကြည့်ပြောပါလေ။ဘာမှအကြည့်မပြဘူး။ဘာလို့အခုမင်းကြောင်ကြာရိုက်မှာကွာ။ဟုတ်တယ်လေ။ဖွင့်လာတဲ့တခြင်းကကလာတဲ့အလုံးအပြည့်ပရိုဒူဆာတယောက်။မင်းသမီးကဘာမှလည်းမသိသေးဘူး။ကပြားဆိုပြီးရော။နေသမောင်။မင်းရိုက်မဲ့ကြောင်ညာရဲ့စတိုရီပုဒ်တော်ပါတယ်။ရော။ဟုတ်။ရှင်းသေးရလား။မသေးပါဘူး။စောင်းလာတာလား။ဟာမဟုတ်တော့။ငါရိုက်မှာ။Lo Lanzar Achi Lo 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 လာနေတာတကယ်လည်းလည်းလည်းရှားနေ။အဲ့ဒါလည်းကိုလေးဖေးပါဘို့။ဖေးပြဘာကိစ္စရှိလို့လဲ။ဒီတက်ကလည်းဒီတက်ရှိကိုလာတာကိစ္စရှိမှလာမှာလားလို့
အင်ကိုရောက်ခဲ့တယ်ချစ်စုကညီတိဒီမှာစတိုရီဘုတ်ရေးနေတယ်ဆိုလို့လိုက်လာတယ်ပြေပြောပါကိစ္စလေညီတိမတော်ညီတိတွက်အလုတ်တတိအများကြီးရှာလာခဲ့တယ်တိလာတကယ်တကယ်ပေါ့ကျေးဇူးတင်တိလာညီတိနာမည်ကြီးဒါရိုက်တာဖြစ်သွားရင်မျိုးမင်းမသွားရဘူးနော်တိလာညာလည်းရိုးရိုးတန်းတန်းပြောစမ်းပါဟာမင်းနဲ့ဇိုးရင်းနဲ့ငါစိတ်ညစ်တယ်နင်ပစ်ချင်လေငါမျက်နှာတော့ဖောက်ဝင်သွားအောင်မယ်ငါရိတ်ထလိုက်နေသွေတော့မယ်ဟဲ့ဒီမှာငါမဲ့ညံကောင်းပြီဒါမမေဘူးရှင်းလားပြီးရောအဲ့ဒါဆိုရင်ကျေနပ်တယ်စိတ်ပြတ်တယ်အေးစင်းနေလေဟယ်လိုဟောညစ်တယ်လားတွပြပါအေးတွပြပြောဟဲ့တွပြပါပေးဟဲ့ကမတွပြဒီမှာရှိမှာဖုံးပေတယ်ပေါ်နေတယ်ဆိုရင်တခြားတငယ်ကိုဆက်နော်ညစ်တဲ့ကောင်မဆက်နဲ့မကြိုက်ဘူးဒါပဲဟဲ့ကောင်မညီပေါ်ရင်ပြောမယ်ပါလေညစ်တဲ့ငယ်ထောင်းရင်ထောင်းနဲ့ပေါ်ရင်ညီလောက်ကဘယ်တော့ဘယ်တော့ဖြစ်ဖြစ်ညီပူတပြားတတ်ပါတော့ညီမဲကြလည်းမလိုပါဘူးကြီးမဆွေးမင်းရမတိကြတဲ့လူပြောမယ်ပါလေဘိုးဝဲရှောင်းနေညီကဘောင်းဝဲတော့ဘူးကြီးကဲညီတဲ့ကိုဖုံးပြပေးလိုက်ပါငါညီစင်းနဲ့အလုပ်ကိစ္စပြောရရှိလို့ဘာအလုပ်ကိစ္စဟလားကိစ္စလေဖြစ်ကြပေါ်လေเออนี่โอ้ตะเปียပြောตะเปียดิชีเยบ้านเดิมมาญีตึกโกสับเปียจุนญาตะคูย้ายฉินโหสนะจุนญาอ๋อย้ายมาโหย้ายมั้ยเราอะละซออซ้วงกูป่องย้ายไปมั้ยญาเนาะโหไอ้จุนญาเบยนี่เลยชีเยบ้านนี่อาชีย้ายฉินนะญีตึกเนี่ยญีตึกก็นี่อะชุดนี่ยังยาดิรออ้าบ่ล่ะโหเดี๋ยวมาญีตึกกูย้ายแท้มามาอ้าบุมาอ้าบุอ้าบ่ได้မအားပါနဲ့။အိုးရဲ့ညောင်ညာလေး။ဟိုနောက်တည့်ဆိုပြီးသွားပြီ။အေးစေးပဲ။ဟိုတခြားဒရိုက်တာမအပ်ဖြစ်နေနော်။ကျွန်တော်ပဲရိုက်မယ်နော်။အားဆိုရင်ပြီးရော။အဲ့ဒီကောင်ကလေတပြားပြီ။ဘော့စ်ကလေတပြားကိုအားလုံးလွှဲထားတာ။ဒီသစ်စိတ်တိုင်းကြလို့အကုန်လုံးဖြစ်စေရမယ်။သူများတွေလိုလေပါရီပါချက်ရိုက်တဲ့ညောင်ညာမျိုးမဟုတ်ဘူး။ချစ်တီးချတဲ့ညောင်ညာမျိုးလည်းမဟုတ်ဘူး။ဒီသစ်စိတ်တိုင်းကြလို့ကြိုက်တယ်လို့ကြိုက်တယ်လို့အကုန်မေးစေ။ဟာကမာအော်ဟုတ်ကဲ့ပါရှင်ဒါဆိုရင်တန်းတာပဲနော်ဒါလိုကိစ္စလေဒါလို့မဟုတ်ဒါရိစားလေဒီဘက်ချက်ပါငါတို့ထိုးလိုက်သေးတော့မယ်ဒီမှာညီတဲ့ဘာလဲဘာလို့ကိစ္စလဲဒီကောင်မလေတသက်လုံးနေမှာကြောင်ညာလေးတစ်ခုလောက်လက်ခံပြီးရိုက်ပေးတဲ့ဟာကိုဒီမှာမျိုးမျိုးကညီတဲ့တက်ဆိုရင်ကြောင်ညာလေးတစ်ခုပြီးတစ်ခုပြီးရှာပေးနေတာနေလို့မင်းကမလေအားကြောင့်မျိုးမျိုးချစ်နေရတာပြီးပြန်ပြန်တော့ဩမပြတ်ပါဘူးညီတက်ကိုတွေ့ကျင်လို့လိုက်လာတာလေဟာဆေးရှော့ရကြတယ်ဟာမစတိုရီဘုတ်ကလည်းမပြီးသေးဘူးပြပြပြတော့ငါသွားမယ်ညီတက်ညီတက်ကျမတို့လှည့်ဆိုအလောင်းမျိုးကြည့်ပါဒီရဲ့ဆိုင်တွေကအာရှချူရင်နဲ့ရေတန်းกว่าဟာဟာဟာအချူရင်ကိုငါကကြာကြည့်တော့ကျမကပါရာဟာဟာဟာဒီရဲ့တန်းကိုဖောက်တောင်းလိုက်တဲ့အတွက်ကျမရဲ့ရေနမအေးနေတော့တာပဲ။ဘာချောင်းမျိုးရတော့လေဒီရေတန်းကိုပဲတောက်တယ်တိလာ။ကြိုက်နေကွာ။မျိုးနေကတော့ဒရိုက်တာအရန်တော်တယ်ဟာ။မိုင်းကွန်ပျူတာရဲ့အရေးသေးကိုပေါ်နေအောင်တိရောက်ဆောင်ပြနိုင်လေ။ဒီလေတော်တယ်ကွာကွန်ပျူတာရှင်။အော်ကျေးဇူးပါဗျာ။ဟိုကျွန်တော်ဘက်ကလည်းဟိုအဆောင်ကဟိုကိုစမ်းချက်ငန်းရှိတော့ကျွန်တော်စူးစမ်းပါမယ်ခင်ဗျာ။ဟာရေဟိုကျွန်တော်ကဟိုလေတခြားဒရိုက်တာတွေလိုပါရှိမချက်တော့မရိုက်တတ်ဘူးတော့။ဟိုကွန်ပျူစီနဲ့လိုက်ဖက်အောင်တော့ဟိုဝေးအညီမွေးကြီးဦးကြံလို့အဓိကအခုကြောင့်ပေါ့အောင်လိုက်မွေးကိုညာကုန်မသေးကွာအာဟုတ်ကျေးဇူးပါပဲခင်ဗျာโอเคအဲ့ဒါဆိုရင်ကျွန်တော်တို့ဟိုလုပ်ငန်းကိစ္စတို့လည်းအားလုံးစီပြီးသွားပြီဟိုရက်ဖြစ်တာလည်းတည်ချသွားပြီဆိုတော့တိရစ္ဆာန်ဝင်ရွေးရမှာပေါ့ဟိုကျွန်တော်ရိုက်ဖို့လာလည်းအားလုံးစီပြီးသွားပြီညီလေးညီဟိုကျွန်တော်အခုကုန်မစီလည်းလိုက်ဖက်ဖက်မြင်သိပြီဆိုတော့လေဟိုကျွန်တော်စဉ်းစားထားတာပေါ့ဟိုဖွေးဖွေးဝုံမုံရွှေတတ်မုံမြေရွှေမုံရည်တိအညီခဏမင်းသမီးရတာကွာအဖေကဘယ်လိုကောင်းမလဲဆိုတော့အခုကုန်မစီရောလေကိုဝင်တယ်နဲ့ပြန်ညာနေတာဝန်ထမ်းမတင်ပါ။အော်ဟာညီမနေနေတယ်။အခုပြောတဲ့ဝန်ထမ်းဆိုတာအခုကုမ္ပဏီကမန်နေဂျာမလေးပါ။ရုပ်ရည်ရလည်းမဆိုးဘူး။လူညာတော့ဝါသနာပါတယ်ကွာ။အခုမီတီအမျိုးမျိုးကြီးအားလုံးဝင်သွားနားလေရော။အခုကတော့ဘုဒ္ဓဘုရားတော်ပါမယ်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်
ဟုတ်ဟုတ်ကျွန်တော်တော့လုပ်ပေးချင်ပါတယ်အဆုံးကိုလည်းရိုက်ပေးချင်တယ်ပေါ်လေးပေါ့စေချင်တယ်ကျွန်တော်ဘက်ကလည်းဟိုပေါ့အောင်အဆုံးကိုစူးစမ်းမယ်လို့လည်းဟိုကျွန်တော်အမှတ်ခံပါတယ်ဒါပေမဲ့တခုတော့ရှိတာအိုးခက်ကလည်းဘိုးတိရဲ့အတိုင်းပဲလေဟိုမျက်နှာတက်တေးဆိုရင်လည်းမင်းကလည်းခုညီပါကွာမင်းကြီးအစီအစဉ်လေးပုံစံလေးပါမင်းကြီးကွာရိုက်ပေးပတ်ပြီးတော့မင်းကြီးကြိုက်တာကိုစီစဉ်လိုက်ဟုတ်ပြီလားအော်ဟုတ်ကဲ့ပါခင်ဗျာဟုတ်အကိုရဲ့ copy စီတဲ့အဲ့ဒီ model မာလီနဲ့ mass ဖြစ်မဖြစ်ဆိုတာဟောအဲ့တော့ကိုတော်မကြီးပါတယ်ညီလေးကကအခုကောင်လောက်လာတာလေလေစင်းနေမှရှိပြီညီလေးကတော်တော်လေးကိုအဆင်ပြေပါဟောအဆင်ပြေစပြရပါမယ်ဟိုအခုဒီကလည်းတည်ရတယ်မယ် copy စီတစ်ခုချောင်းမယ်ဆိုရင်ဟိုရုပ်လေးရဲ့လှနေပါလေအားလေးတော့ရှိသေးတာပေါ့နော်ဒါတော့ကျွန်တော်ရင်းနေကြပြန်နေပါခင်ဗျာဟုတ်ရဲ့ညီလေးအဲ့ဒါအားလုံးကို view နဲ့ကြည့်ကြလိုက်နော်ပြီးရေဒီလိုတော့အားလုံးကိုမျိုးစင်နေပြီလားဟုတ်ကဲ့ပါရှင်ကြားပြီအားလုံးကိုခုတည်းဆင်းနေတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါပြီကိုဟိုကျွန်တော်ယုံကြည်ရင်းနဲ့ခုလိုရေကိုပြပြရဲ့အတွက်ခုချက်ချင်းခုလိုကျေးရှင်းနေနော်ဟာကောင်းပြီပါသေးကွာဟုတ်ကဲ့ပါအဲ့ဘာဖြစ်ဆက်ပြီးဖြားလားဟာဘောဟမ်အပမဲမိနေတာဟဲ့မဟုတ်ဘူးကွာစားမှာပေါ့ငါမမသားကြားလာလေကွာခွင်းကြုံလုံးဆွဲရနော်မင်းပြောတာမှန်တယ်ဒီမျိုးစားတွေနောက်ကြုံနေမှတုံမှာပါအဲ့တော့ခွင်းကြုံလုံးဆွဲကွာဆွဲစမ်းဘာပြလာဘာပြောလဲဘာပြောလဲခွင်းရခဲ့တယ်ပြောတာလေမင်းမဆက်ကိုလေအင်တာကြီးနဲ့သွားချင်းလိုက်ဘယ်တော့မှနမိတ်မရှိနမမရှိစကားကြီးပြောနေတယ်။ဟဲ့အောင်မင်းပြောပါမလေးနောက်ထပ်ကိုရင်အကြီးကြီးရပါစေလို့မင်းပြောပါမလေးတယ်လေမရှိုင်းတာအလို့ပြောမလေးအခုကပြောနေတော့မင်းကသူစားတဲ့လူကြီးတယ်လေငါပြောမှာပေါ့ကွာမင်းပြောလေပြောလို့တော့လေမင်းဖဏောင်းနဲ့ဒဲမျိုးတက်နေမျိုးအဲ့ဒီခေါက်ဆဲအထိုးနဲ့ထွက်ကြသွားမှာမယ်ဟာဟဲ့အောင်ခေါက်ဆဲလို့ပြောပါလေကွာဒါခေါက်ဖဲမို့ခေါက်ပြီးပြောကြီးဟာမပြောမှာရောဆိုင်ရှင်ကျွားလို့လေမင်းအလျားနဲ့အနေနဲ့ပုတ်သွားလိုက်မယ်ဟာဝတ်ထံပြတ်တာဟောကွာစားဝဲတော့ပြောလို့လားဟာပြောရလေမင်းတို့နှစ်ယောက်ကလေးနေစီကပတ်ကမဲဆိုတော့ပြောနေတာဘယ်နာပြောကွာချုပ်ကွာဝတ်မြင့်တာလေပါစက်ကခွေးပါစက်နဲ့ပြောထွက်ရဲတယ်ဟာပြောမင်းကကြည့်ကလေးဒီကောင်ပြောတာမှားနေလေဟောမင်းရောလေတိတ်ဆိုင်ကိုပေါက်နေအောင်ဟုတ်လားဟေးဟေးဟေးမဆိုင်နိုင်တာဘာကြိုင်းလဲဘာသမားမပါမင်းအဲ့ဒါထားပါကွာညောင်ဟိုငါပြောချင်တာဒီလိုကွာသူအခုမင်းရိုက်မဲ့ကြော်ညာကလေဟိုကိုဇွဲစီဟာဆိုတော့သူစီကမော်ဒယ်တွေပဲမင်းကိုထပ်ရိုက်မယ်ဆိုရင်မင်းတို့အဆင်ပြေပါမလားဟိုတော်ကြာရိုက်ခွင့်ရောက်မှတိုင်ပတ်နေမယ်နော်ညောင်ဟိုနိုးပလုံပလုံဟာနိုးပရော့ဘလမ်လောက်စမ်းမှာဟာတိတခြားမရှိနဲ့တိပါငါငါဆရာမင်းဆရာမဟုတ်ဘူးမဟုတ်တယ်မှန်တယ်နိုးပရော့ဘလမ်ပြဿနာမရှိဘူးဟုတ်တယ်ဟုတ်တယ်ငါနာမည်မသူလဲလာရွှေသေးလေသေးလေငါနာမည်ညီသက်ဟုတ်ပါတယ်ပေါ့ညီသက်ဆိုတဲ့ကောင်ကမကောင်းတာဘာတခုမှမလုပ်ဘူးမှန်တယ်ငါသူ့ပြောပြသားလေတခြား driver တို့ပါရှိပါချက်မရိုက်ဘူးမှန်တယ်เนาะအစင်တန်းရှိရ brand တွေသုံးမယ်အရန်မာရဲ့ location share တွေငါရှားထားပြီလားဟုတ်မယ်เนาะအဲ့ဒီ cosmetic တွေကိုလေ lower shoe နဲ့ band တွေနဲ့ပြင်ချင်အကောင်းဆုံးရိုက်ကူးပြမှာကောင်းတယ်ငါအဲ့ဒါကြွယ်သူမင်းသမီးတက်သုံးမယ်ဆိုရင်အချိန်လေးကိုငွေကြီးကုန်ကြတယ်များတယ်သူတက်နိုင်လို့သူရိုက်တာလေနောက်လည်းပါဆိုင်တယ်အဓိကကွာဒီကောင်းဖို့ရေးမှန်တာဗောအေးဒါပဲမှန်တယ်ကကြီးအင်းဒီတင်းကြည့်တဲ့လူအတွက်အကွန်ရေးဆိုတော့ထိုက်ရမှာပဲဒါပဲကြောက်မင်းကိုအခုလိုလူကြီးတောင်မြောက်ပြီးတဲ့ producer ကိုလွဲစီရလဲကျမ်းပါပါစီကျမ်းပါပါစီငါတို့အခုလိုတိုက်တွေ့တဲ့ကတ်တဲ့ငင်းလေးပြီးတဲ့ပုံစံတော့နာမည်ကြီးကြီးပါလေအောင်မြင်ပါစေကွာဟုတ်တယ်မင်း copy လုပ်ထားတဲ့ story ပုံကြီးကလည်းလူမသိပါလေတဲ့ဗျာဟုတ်တယ်ဟုတ်တယ်ဟာဟလာမင်းတို့လည်းလေဒီတက်မကောဝတ်လို့နွားလို့ခွေးလို့စားနိုင်ပါစေလို့ငါလည်းဆုတောင်းလိုက်တယ်သိလားရုပ်တေရောအပြုတ်ရုပ်နေတယ်ထွေးဟဲ့ထထဟာကိုစိန်ဘယ်ကနေလဲလာလဲနေ့စီပဲလာတာဟောစီးစစ်မလို့လားဟာစီးပိသာထားတယ်မဟုတ်ငါကွန်ပျူတာအစ်စ်တစ်ခုအတွက်ကြောင်ညာမော်ရယ်နဲ့လောက်ခိုင်းမလို့ကိုယ်ကလည်းဖြစ်ပါမလားဟဲ့နေဦးတယ်နဲ့ဝင်းမောင်ရွှေချောင်းညာတငငယ်ချင်းလုပ်ပြတာငါတွေ့တယ်ငါတော့သိကူးရပါတာဟောကိုစိုးကလည်းအဲ့ဒါသူများရိုက်ထားတဲ့ချောင်းညာကိုလုပ်တာလေထွက်ကုန်တယ်ကမှမလုပ်တတ်တော့ဩခုငါထိုက်လဲကြည့်လိုက်ရမ်းတော်လေမင်းတို့သူအကုန်လုံးတင်နေနေပြီဟဲ့အောင်မြောက်ကတင်လာတာဟဲ့နေလုံးမလားမလုပ်လားငါပြောနေမလုပ်ဘူးဆိုရင်ငါချမ်းမော်တယ်ငါအမလုံးတော့လုံးချင်ပါရဲ့ဟိုလေဒါမဲ့ဟုတ်ကဲ့ကိုစိုးရဲ့ဝင်နေမယ်လေကိုစိုးအဆင်ပြေသလိုသာလို့လုပ်ဟေး
်ဟုတ်တယ်ပြီးတော့ဒီကိုယောကြည်မှုရှိတယ်ဗျာငါအားလုံးစီနားလိုက်မယ်ရိုင်းမင်းလေးကိုနေကိုချိုးပြောမယ်ဟုတ်ပြီလားဟဲ့လားဟာရှင်းတော့ပါဒီတို့ပြူအားကုသလာကြောင့်ဖျားလူကြီးတော်လို့ဒီလုံးလက်ခံတော့ကြောင်ညာလုပ်ငန်းတွေလည်းအမြန်ဆုံးရပြီးတော့ဟာလေလေဘာလို့ဘာလို့မလဲဘာလို့မလဲဆူတော့လားယူရတဲ့ဆူတောင်းလေဟာယူရတဲ့ကမေးဆူတောင်းတာလေကွာဘာလို့အကျွေးကိစ္စထဲဆူတောင်းရတာလဲလူကြားလို့တော့မကောင်းဘူးဟာဘာလို့မကောင်းပါလဲကွာငါတို့မှအကျွေးရှိတယ်လေငါဆူတောင်းတာအတန်အကျယ်ဆုံးမှာဖခင်ကကြားပြီးတော့အဲ့အကျွေးလေးကျင်အောင်လုပ်ပြီးမှဘုံပါမင်းကလေအယုံငါတို့ပြေတော့မှာပဲဟာအကျွေးရှိတဲ့လူတိုင်းကလေကိုကိုကိုလေး confidence ရှိအောင်နေတယ်နော် style နဲ့မလိုက်နဲ့အပြည့်နေတာဘယ်သူမှထင်မသိရဘူးငါတို့လည်းကျွေးရှိတယ်အဲ့တော့ style နဲ့မလိုက်နဲ့ confidence ရှိအောင်နေရမှာမင်းလည်းကွာမင်းလည်းမအလုပ်ကုလုံးကလုံးထင်သေးရောမှာပဲဒါကမှကွန်ဖျူရှင်ရှိအောင်နေရမှာပဲဒါပဲလေအရာကိုစူတောင်းတိုးတိုးတက်တာစူတောင်းနော်စိတ်ထရပဲစူတောင်းဟုတ်အဲ့ဘူးပူလို့ခွာငါစိတ်ထရစူတောင်းတော့ဖေးရမကြားလို့အကျွေးမကြည့်ဘူးလို့လုပ်လို့ငါတေးတာတေးနေရှင်တော့လေတေးရမင်းရဲ့အတွင်းအိတ်စရာမကောင်းတော့ဖေးရအစသိရဲ့စိတ်ထဲမှာဖြစ်ဖြစ်နေအလုံးဖေးရသိရဲ့ဟိုတုံးကတေးတာတေးနေရှင်တော့လေတိုးတာစူတောင်းတည်ပြီးဒုစားမကတော့လေဒုစားအဲ့စူတောင်းတော့မကွာနော်ဒီရတဲ့ပြွာစုတောင်းတာပဲငါအိတ်ကြီးကဖုန်းနှိုက်ပြီးဒီကောင်ပဲသွားလည်းမသိဘူးဒီရတော့အဲ့လိုလက်ရှောင်မလို့ဟုတ်လက်ရှောင်ဒါဘလို့အတူပါလားဘယ်လိုမှမလားဓာတ်ပုံမြိုင်ရအောင်ဆာမသိဘူးလားအော်ဒီတော့လှလို့ရိုက်တာဟဲ့ဘာလှလို့ဘာလို့ဘာဖြစ်တာလဲဘာဖြစ်တာတော့မိုင်းကြီးမှာဓာတ်ပုံလေးရိုက်နေတယ်တဲ့ဟဲ့ဓာတ်ပုံလေးတော့ဆွရိုက်လို့မရဘူးလေသူများခွင့်ပြုချက်ရပြီးမှရိုက်တဲ့နားလေလားပေးတာပေးတာမပေါ့ဘူးမင်းတို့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 ဘယ်လိုမရဘူးကျွန်တော်လေဟိုလှလို့ရိုက်တာဟာလှလို့ရိုက်တာဟောလှလို့ရိုက်တာဟေးဒီမှာလေးရတယ်လှလို့ရိုက်စရာဘသူဘသူရိုက်တာလဲအော်မမလားเอ๊ะตู่แห่ล่ะเลยย้ายลงไม่เอาเนาะดีเคจีนี่มา Facebook สว่ายังคิดซ้าနေล่ะเนาะ Page ติโอ ngaru กูนี่ปอกกะยาปุงนี่ยกไว้ดุขะဖြစ်ပါโอ๋ကျွန်တော်ไอ้เจ๊นี่ไม่ใช่ป่ะจูโนมันติโอ Hello Tessie 123 Tessie 123 and who any lesson จองจองจาจาเนี่ยบอลงปุงนี่นี่เลยป่าเลยมอเตอร์ไซค์จองวิดทาเลยมောင်ญีติพี่ปาวาญ่แม่อเมริกาตัดท้าบาเลยมောင်ญีติเยမောင်ကြီးတည့်ရဲ့တငယ်ချင်းတွေကမောင်ကြီးတည့်ကိုစိတ်ပူပြီးတော့အနောက်ဘက်ဇောင်းတန်းကြာသာပရိထောက်မှာစောင့်နေပါလေစေတနာဝေဒနာရှင်မောင်ကြီးတည့်စေတောက်ချိန်ရောက်ပြီဖြစ်ပါသူဖြင့်ကြားရရကဒီနေရာကိုအမြန်ဆုံးလာခဲ့ပါမောင်ကြီးတည့်ကြားလားကြားရင်ဒီနေရာကိုအမြန်ဆုံးလာခဲ့ပါနော်ဒီပုံစံတပုံစံနဲ့မမလလာဟိုကျွန်တော်လေသူကစေတောက်ချိန်ရောက်ပြီခေါင်းနေတငယ်ချင်းတွေသွားမယ်တတအရလာနော်ဒုက္ခပါဘယ်လိုဒီနေ့တွေ့လာအယူးတဲ့အေးဟဲ့မသိတော့ဘူးယူချင်လဲယူမယူချင်လဲနေစိတ်ညစ်တယ်ပါတင်တဲ့ page မှာပါပါစေဘယ် Facebook မှာတက်လာလားပါတင်တဲ့နေရာပါပါစေဟဲ့နာမည်ကြီးတာပေါ့နော်ငါကုသကောင်းမှုလေးလုပ်ချင်လို့ပါဖဲသားပရိသတ်စိတ်ကနောက်လိုက်လာဆောင်ပြီလားကိုဇွဲကလေအလုပ်ပဲအလိုက်တာ
လိုအပ်တဲ့ဆန်တော့ကျွန်တော်အကောင်းဆုံးပြင်ဆင်ပေးရနော်အကုန်ကြားများရတော့မပြောနဲ့ဩညီတက်ရဲ့ဒီတက်ကိုရောင်ကြီးလို့လဲအကိုဒီလို့အပ်ခဲ့တာပဲမရွေးကြွတဲ့ဘာမှမဟုတ်လဲရှူတင်မန်နေဂျာကိုတို့ကအကုန်ခိုင်းလိုက်အဓိကအလုပ်အောင်မယ်လို့ပြောနေကျေးဇူးပဲဗျာကျွန်တော်လည်းအဲ့လိုပြီးပြီးတွေ့ချင်တာအခုလိုလိုမျိုးရှိမှလေကျွန်တော်ရဲ့အမှုပညာအကောင်းဆုံးဖန်တီးလို့ရမှာကျေးဇူးပဲဒီတက်ပို့ပြီးအောင်မြင်မှာနော်အောင်မြင်အောင်မြင်ညီတက်ပန်းစီလေးလာလိုက်တာမြို့ဘူးလားရင်ဟိုလောက်လိုက်ပြေတော့ကိုသိခါနဲ့ကိုနေကိုသိခါနဲ့ကိုနေနော်ဒါဆက်တင်အတွက်လောက်ထလာဖန်ရိုက်လိုက်မယ်ညီတိငါချလာတဲ့ဘောင်လေးကြည့်ပါအောင်တေဟုတ်ရဲ့လားလေမစိုးပါဘူးငါတို့အပါချလေးနဲ့ဖွင့်လိုက်အပါချလေးနဲ့ဖွင့်လိုက်နည်းချက်ချက်လိုက်ချက်လိုက်ဘယ်ဘောင်လေးနဲ့ဘယ်ဘောင်ဟုတ်ကဲ့အေးအဲ့ဒါဆိုဒီချက်တိုင်းမှာထားပါဘယ်ဒီချက်လဲအာမယ်နော်အဲ့ဟုတ်ကဲ့အဲ့ဆိုအတိုင်းပဲအငိမ့်နော်ဘုရားကိုယ်ဆိုမင်းမင်းမလာဘူးလားရှင်တော်တော့ကြာနေတယ်ဟောဒါပါလိမ့်မယ်မင်းအခုမှရင်ခွင်တိုင်ပါလို့သူ့နဲ့လှုပ်ခိုင်းတာလို့ပါဒါလိမ့်မယ်ဩတော်တော်ကြီးဒီတက်ပါအခုကပတ်စံပုံပုံမှာသူ့ကိုပြောတာဒီရရရဩညတဲ့စတင်ကဒီပြီအင်းကြောင်းရဆိုရင်ဘူးမျိုးကြောင်ရောက်လာပြီဟောသူတနည်းကဘေးအားမှာတွေးခဲ့တဲ့အယူးမလားဟဲ့ဟုတ်သားတော့ไปคุยกันแล้วไม่ได้ฮะเนี่ยลาบๆฮะอายุตุตุชูเลยชายกล้วยมาตัวบลูไม่มียอมหย่าเลยกูเสร็จตัวอายุกะติมาไปหาแล้วอายุง่าอเปนนุ๊กๆทั่วๆเลยสอกะไล่ตาเอดาก็ยะเนออมเนเตจ้องญาตาไล่ตาตูတော့ไม่อยู่ยูจีนอยู่นี่แหละอยู่มาฮะตาไล่ตาดูเจ้าหาชอบเกลอนี่ล่ะเนี่ยผิดแต่กะเลยอ่ะตูอ่ะดิยายกล้วยไล่ตาဟုတ်ညီတေဟုတ်ညီ sorry နော်ညပါလေဟုတ်မောင်လေးဟုတ် sorry နော်ဟိုမမမမရဲ့တူမလေးရလေအဲ့လိုပဲ तू ကဟိုခလေးစော်လေးစကားကိုရမ်းရမ်းပြောတာရှောက်ရှောက်ပြောတာပါဟုတ်ညပါလေဗျာကျွန်တော်ပို့ပြီးတော့ပါဘူးဟုတ်ဒါမဲ့လေမနေ့ကတော့မောင်လေးကိုကြည့်ရတာလေဟိုကြက်မဖြစ်သလိုလိုယူသလိုလိုနှမ်းသလိုလိုအိုက်ဒီများဖြစ်နေသလားတမ်းမညီစကားပြောဆိုရင်စင်ရင်စမ်းပါ8ဟဲအဲ့ဟိုရုပ်ရှင်နေလာမလေဟိုဒေါ်ဒေါ်နော်နဲ့ဆက်အိုက်ဒီတော့ဟုတ်တယ်အေးတမကျမတို့ဒေါ်နွဲ့ဆန်းလို့လာမနိုင်ပါနဲ့ရှင်ဝါဝါဝင်းရွှေစတော်တည်ဟုတ်ကဲ့နော်မခွေဟုတ်ပြီအဘုတ်ဆိုင်နဲ့လိုက်တာဘာမတိုက်လာနေတူနေပါနေစမဗျာအောက်တော့ရှင်းပြမယ်ဒီလိုဒီလိုဟိုဖြစ်မှာဒီလိုပါအဲ့ညာဒီမှာမတွေ့တဲ့အချိန်မှာလေဟိုကျွန်တော်ကဒီမှာတွေ့ပြီးတော့အခုရောက်တဲ့ကြောင်ညာမှာမင်းတို့တောင်းရင်ကောင်းမလားဆိုပြီးတော့ကနတက်စတော်ရဲ့အဲ့ဒီမှာတကယ်ကြီးပြရလဲဟိုလော်နဲ့အယူလို့အော်လာလိုက်တော့ပြဿနာရှော့တယ်ဟုတ်ပါရဲ့ပါဗျာဟုတ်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 ရကိုအယူလို့ပြောထားတဲ့သူဘာမှလက်ဆွဲပြီးနှုတ်ဆက်ကြအတားမရှိဘူးဖြည့်ရိုက်လိုက်နဲ့ပြေတော့မယ်ကိုတိခါနဲ့ကိုနေကဲညီတိရေဗျာမျက်စနာပြေတော့တိုင်းမလားပြောရလုံးလုံးလေညစ်တဲ့ကနေပြီးပြေဝရှင်လို့ပြောင်းတော့မှာကဲတွေ့လားကဲနာနကူမိတ်ဆက်ပေးရမယ်ကွာဟုတ်ကဲ့ဒီကိုဆိုမိတ်ဆက်ပေးစရာမလိုခေါ်တာကိုမိတ်ဆက်မယ်နော်တူပါလေမောင်လေးဟိုမမနာမည်ရလေဝူးကလေးရတဲ့မောင်လေးမှတ်ထားနော်ဟုတ်ကဲ့ကဲဒီမှာစကားပြန်ဒီတိုင်းပြန်လက်မကင်နဲ့ချက်မမကြိုက်ဘူးဟိုးပို့စကပါစွာလိုက်တာရမ်းမယ်ဟိုမောင်လေးဟိုဒါလေဟိုမောင်လေးရိုက်မဲ့ကျောင်းသား model လေးပေါ့နော်မမရဲ့တူမလေးထက်ထက်ကလေးရတဲ့မှတ်ထားအောင်နော်လက်မကင်ပါနဲ့လို့ဒီတိုင်းပြန်အမှတ်တဲချက်မရှိဘူးလားဟိုသူတို့ကမှပဲရိုက်ဖို့ကုန်ပြီမမလေးတော့ဖက်နကဟိုရှင်နဲ့ဟိုနစ်နစ်နေတာပဲဟုတ်တယ်ဟိုရှင်နဲ့လို့နို့နော်ထိုးတော့မယ်ကိုသိခံတဲ့ကိုနေလို့ငါနှုတ်ပြောပေးပြီဝင်ပြီပါနဲ့ဗျာတော်တော်တော်လို့ပဲတော်ဟိုဒေါသဖြစ်နေတယ်နော်ဟိုသူ့ခွင့်လိုက်ပါနော်အေးရပါတယ်ရပါတယ်ကိစ္စမရှင်းလာလို့ပြောတာဟုတ်လားဟိုအလိုအကွာအလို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 ပဲပြောရတာပဲမလေးပြောနေတာယူရမယ်ຢາດີອູ້ດູກາງດອງດອງຍ້າຍໄລແມ່ຍີຕິດຍີຈັ່ງມາຊິຊຸມຍາຈໍຍ້າຍພໍລົງດີມາມາທໍມະນໍໄດ້ນະນໍວ່າລະສອນຍໍແດສອນຍໍແດຍ້າຍດໍມາຍ້າຍດໍມາລະໂອ້ຊິແມ່ແດກະກະໂຕໂຕໂຕຕຸມາລະວ່າຕຸມາລະວ່າເລຍາຊິຊິກູໃສສັນນໍໄຕຂາແນ່ເຖິງດີກວ່າກູໄຕຂາແນ່ກູນີ້ດີໂອ້ກະໂອ້ກະກະລຽບາບາລົກລູແລ້ວກູໃສອໍໂອ້ໂຫດີລູລີໂອ້လူမရေးစာရှိတယ်မလားကိုစွဲရေလူပဲရင်းနှီးအောင်နေရတာပေါ့သိတယ်မလားသူမလေးအတွက်ပါဟိုဟိုကိုလေးဟိုနောင်နောင်နောက်ပြောလေကိုစွဲဟိုဒိုင်တာလေးကတော်တော်ချိုးတာနော်မှုန်းနေတာပဲလေရလေဒိုင်တာကချိုးရတော့ကိုစွဲကမချိုးဘူးလားအေးအေးချိုးပါတယ်ချိုးပါတယ်ကိုစွဲကအချိုး
阿霞打一单礼物，当然不行。今天有营养啊，比如蓝山大喇叭那些。蓝山先等，阿霞注意，spot。Hello。 妈，你妈妈，妈咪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 ，
ไม่รู้เปล่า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 ไม่
ဟုတ်တယ်ခင်ဗျာဟိုငါစိုးစီးပြောပေါ့ဟိုအဲ့ဒီမှာလေဟိုသူရိုက်ရှင်လဲဆိုရင်လေဟိုကျွန်တော်သူနဲ့ရိုက်ရှင်လို့ကျော်လာနဲ့ပတ်သက်တဲ့အချက်လေးတွေဒီထဲမှာရှိရခင်ဗျာဟိုဘာဝတ်စုံတွေဝေးရမယ်ဆိုလည်းရှိရတကယ်လို့သာသူလက်ခံမယ်ဆိုရင်ဟိုကျွန်တော်ဖုန်းဆက်ပေးပါလားနော်ကျွန်တော်ဖုန်းနဲ့ပေးခင်မယ်ပေးရပါဘူးပေးဆောင်လို့ပေးဆောင်လို့မမမမောင်လေးပြုရှိရာမင်းပေါ့ရှိတယ်ဘယ်လိုရှိရလဲအော်ဟိုလေဟိုပရိုဒူဆာကိုဇွဲလေးသူစီရနေပြီးတော့မမတောင်းတာမောင်လေးဖုန်းကိုလေဟုတ်ကဲ့အဲ့ဒါဆိုတိုင်းထားပေးပါလားဟုတ်ပြီဟုတ်ပြီဟိုရိုက်ဖြစ်ဖြစ်ဆိုတော့ကျွန်တော်ဖုန်းဆက်ပေးနော်အော်ဟုတ်ပြီဟုတ်ပြီအော်ဒီထဲမှာဟိုတိတ်ချရေးထားတာပဲပလန်တွေဝေးရမယ်ဝေးစားရောဘာရောကြည့်စမ်းဟဲတော်လိုက်တာမောင်လေးရဲ့မမအသိတဘောကြတာဒီလိုသိဆက်သိချာသိချာလုံးလို့လဲဒါတကယ်အောင်မြင်တဲ့ဓာိုက်တာဖြစ်နေတာမမတော့အားပေးရသေးလားမောင်လေးကျေးဇူးပါအန်နီဘာဟာအဲ့ဒီမိကမောင်အန်ဒီရဲ့သူအင်နာလာလေးတော့ခြေသက်တာပြီးခဲ့တဲ့ကြော်ညာရိုက်ခွင်းမှာတော့သူ့ကိုကြည့်ရတာလေသူ့လုပ်ငန်းအပေါ်မှာရောဒီအဖွဲ့သားတွေအားလုံးပေါ်မှာတေချာစီနာထားတာနော်တက်ဒီလေးကလေဟိုအခုလာမဲ့ကြောင့်ကြောင့်သူ့နဲ့ပဲရိုက်စီချင်တာရိုက်ချင်တာပေါ့ဒီလေးရဲ့ဒါပေမဲ့လေထက်ထက်ကရိုက်ကူးရဲနဲ့စိတ်နေရဆိုတော့သူတအားပင်ပန်းတာကိုကြည့်ပြီးတော့ထက်ထက်အားနာနေဟင်းအားနာလားဘာအားနာစရာလို့လို့လဲအဲ့တုန်းကဒူမာလေးက first time ပဲရှိသေးတာလေဟောအခုငါဒူမာအဲ့ဒီနေ့အများကြီးလုံထိုင်နေပြီလုတ်တက်နေပြီကိုကိုယုံကြည်ချက်အပြည့်ရှိသမားဒူမာလေးရဲ့နော်ယုံကြည်မှုရှိပါရဲ့ဒါမဲ့လေတစ်ဖက်ကစီးပွားရေးလုပ်ငန်းလုပ်ပြီးတော့တစ်ဖက်ကအမှုပညာလောကတွေကိုခြေစုံပစ်ပြီးတော့မဝင်နိုင်ဘူးဆိုလို့ရှင်ဟိုမြောက်ဒီမြောက်နဲ့ရက်ကန်ရက်ကန်ဖြစ်နေမှာတစ်ဖက်ကကြောက်တာဟင်းဘာကြောက်စရာလို့လဲဒူမာလေးရဲ့ဒီမှာမောင်ကြီးတစ်ကိုလေ
အဲ့ဒီကြောက်တဲ့စိတ်တို့အားနာတဲ့စိတ်တို့ဖြစ်တယ်ဆိုရင်အခုရိုက်မယ်ကြောင်ညာကိုလက်ခံပြအောင်လက်ခံလိုက်။ဘာဖြစ်လို့လဲဆိုတော့မောင်ကြီးတစ်လို့ဒါရိုက်တာမျိုးပါလေ။ဒီမှာသူ့ရဲ့လုပ်ငန်းဆောင်တာရောသူ့ရဲ့အရေးချင်းရောတကယ်အပြည့်ရှိပြီးသား။သူ့လိုလူမျိုးပါလေ။အောင်မြင်တဲ့အမှုပညာရှိအကုန်လုံးဝေးထုတ်ပေးနိုင်မယ်လို့မျိုးဆိုတာတတိလေးကတတိချာယုံကြည်ပြီးသား။လက်ခံလိုက်စမ်းပါတူမလေးရေနော်။ကဲပါတတိအဲ့လောက်တွန်းအားပေးနေမှာတော့ထက်ထက်ရက်မနေတော့ဘူး။အောင်မြင်တဲ့အမှုပညာရှင်တရားပြအောင်ထက်ထက်လမ်းဆိုက်ရှောက်မယ်။ဒါပဲပေါ့ငတ်တူမှတော့နော上了没太难吧我哎呀气的哇给阿老上去了哈哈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 哈好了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 好好比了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 你的脑碰不差劲呢哼对啊都当了家境碰不差劲了你的脑袋我的爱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 干肉哈喽哈喽这么姑娘的的呗哦姑娘的我这么这个了啊我姑娘的咖喱这样可以撒娇别看他这么风色的啊哈啦都干了吗啊我呀这么为什么要买的啊哦我好开心我这么的啊姑娘没准要来看买的了姑娘的个别呢哦别别别别好比好比他都打扮呢ဘာလို့လဲရဘသူကမာတော့တရုတ်ဆောင်ဘူးကျမလက်ခံပါတယ်ဆိုပြီးတော့ပြောရတဲ့ထက်ထက်ကလျာဟာဘာလို့လဲဟာဟဲ့ကဲ့လေသူငေါ့ပြောလေကွာမေးရလေဟောပေါ့ဟာမသိဘူးလေသူပဲပြောလို့ပြောလိုက်တဲ့ဟာသူကသူ့ဘောင်ပြောနေတာကွာအတိတ်ပဲလွဲပြီးဘာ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 ပါလဲလေတရုတ်ဆောင်ဘူးသူကျန်းတဲ့အောင်လက်ခံနေတယ်အဲ့ဒါအောင်ပြောတာ快躲啊躲躲好了没法躲不躲啊改躲躲躲不能让你躲不能让你再打呗再打呗我不能躲哎哦你啊那你疯不你的你会不会穿上没事好一点我今天不就送来给你给来阿姆这边这个不那里你看你都来你弄阿姆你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 阿姆过来阿姨我把家就给蓝蓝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 蓝不要了，都不下了。啊，爹，你那样嘛，你，爹，哈，爹，你那样又不要，你这还照顾我。
来路苗，不要你，都在那说呀，都在。哈，没事，等你家里开销表上了。没有，他没敢写，没敢写，没敢写，郭德康的歌，也是的，小郭拍票票的，郭德康的歌呢？哈，哪里有的？郭德康的到底啦？妈妈票带样来？要来吧，到不到？哪里啊？稍微要点喏。我大姨说了，你那里来稍微要话嘞，起码我弄点来助阵你来噶。ถ้าเจ้าเลยงามองเนี่ยเอาเมียน่ะถ่ายตาเดียวขึ้นนี่ล่ะดูว่ามะมาเอ้กําลังก็นอกกวยบัวบะหลอกจั่นแน่เลยสุดแล้วมะตีอ่ะกูเมียมาดิพอดีกันมั้ยนี่ๆๆเนี่ยเดี๋ยวเราเนี่ยกูก็มาดิมองเนี่ยกูรู้ดิเนี่ยบาขึ้นเนี่ยก็ไม่ตีโอ้ยงามองเอ้สึกกูช่อมาโอ้เนาะกูอ่ะกูคิดว่ากูจะทํายังไงมะมาเนี่ยงามองเนี่ยตอพี่ตาเยอะรู้ไม่เอาဒီကောင်တည်းအဲ့လိုပြောမှတန်လေးကကြာတာအခုပဲကြည့်ဘယ်ပြောသွားမှမသိဘူးအော်ခေချောက်သွားလို့မသိဘူးမမမမကိုပြောရအောင်ဘာလို့မလုပ်လဲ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 ဘာမပေါ့မမပတ်တယ်ဘာမပတ်တယ်မမနဲ့ပတ်သက်ဆိုတော့ဒီကိုကံရည်ကြီးရာကြီးနေနေနေတယ်ဆိုတော့အော်ဟုတ်ဘူးဟိုမောင်လေးရည်ဟိုကွာဒီမောင်လေးရဲ့တကယ်ချင်းမောင်လေးဟိုဒီမောင်လေးကကြိုက်နေကြိုက်နေတာကြိုက်နေဟုတ်တယ်ကလေးအောင်ဟုတ်ကဲ့အော်မမမကကြိုက်နေမမပေါ့မမပြောမဟုတ်ဘူးကလေးတော့ကြိုက်နေတော့အော်သူကကြိုက်တာပါသူရှင်ရအောင်ကလေးရှင်ရအောင်သူ့ကိုဒီလိုပဲဟာတော့တင်းချင်းပေါ့ဟုတ်တော့ဘာဖြစ်သွားအော်ဟိုဘယ်ကနေနေဒီကတည်းကလာနေလို့အဲ့ဒါနဲ့လာတော့လာတယ်ဒါပေမဲ့မောင်လေးကိုတနည်းအားပြောတော့မျက်မှန်မပိုင်မမြင်ရဘူးဆိုนี่มันไม่ใช่ป้อมๆๆโอ้แน่ๆเลยสละหาซ้อมเลยเหรอดิอ่ะโหนี่มันเตะหาบ้าเอ๊ะงามอะไรเนี่ยเตะกันอ๋อเอ๊ะคุณโดนอย่างเลยอ้าวสนิทไม่มีล่ะโอเคไม่มาครับอ๋อแท้ๆผมโบซ่าได้ไงเนาะเล่นพี่จะไปได้ไงว่ะฉันโดนเกียร์ไล่ผมเก็บคุณน่ะมองเลยดิบ่าวไปแล้วบอกก็ประมาณนี้จะไม่ใช่ตัวของเราเลยอ่ะมันมาได้ผมไม่ได้หรอกครับเอ๊ะคุณยกอีมาไม่ได妈咪的来，好啊，你来没事。啊，妈咪的，妈妈给你来吧。啊，妈妈的，啊好，别忘了你。哈，妈咪的过来，妈妈给你来，这是电视台里表演的嘛？哦，阿姑爷的叫娘妈的，妈妈给你来也做妈的哦，哦，不会特别来做，这是演的呢。嗯，阿拉妈咪的过来。ကိုဒီတိုင်းပြောရတာတဲ့ဖုန်းနဲ့ပြောရတာတဲ့ဆိုင်လေးအပြင်မှာတခုခုလဲအခန့်ကျွေးမွေးနေတာအဲ့ဒါမောင်ကြီးသေးလာနိုင်မလားယင်အာရောအာရဲ့လားအော်ဟုတ်လာမဘောလာမယ်လေးမဟိုအမဟိုလာမယ်ဟိုလိမ့်စာနေရာကြီးတက်တော့ပြောပါခင်ဗျာလာမဘောမယ်ဟုတ်အော်အဆူကောင်းတာဗောဟိုမနှက်ဖန်အာလာမသိဘူးနော်မနှက်ဖန်နေ့လဲတနားကြီးလောက်ဗောအော်တိကျစရာလာမယ်မဖြစ်နေဘူးရောက်အောင်လာမှာやろうべ。ふざけんなさい。ねがれそう。
ไปเลยตัวอะไรอะไรมาเอ้ยอะไรอย่างนี้ว่าไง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 ว
ွဲတော့မေးရတယ်လေမေးရကွာအဖွားကြီးနဲ့သွားတွေ့ဖို့ကြီးကွာအဲ့လိုတော့စွဲကြလားကွာမတရားတော့ဟဲ့အဖွားကြီးကွာဆိုတော့မပြောနဲ့နော်အဖွားကြီးတွေ့ဖို့ဆိုတော့ဘယ်လိုရှင်းရမလဲလို့ဆရာအကြောင်းမရှိဘူးအဖွားကြီးမိသားစကီးလေးတက်တက်ကလေးအကြောင်းကတော့လာတာအလန်းကအမိုက်ရမှာဟာဒါချော့တာနော်ချော့တာလေဘောမင်းပြောရဲ့အဲ့တက်တက်ကလေးကပါလာမှာကျင်းနေလို့မင်းကလည်းကွာအပွားကြီးပါလာတက်ကလေးမှာပါတယ်လေသူတို့ကအမြဲတမ်းတွဲနေတာဗောဟောမင်းအကြောင်းရှက်ကီနည်းနဲ့တွဲကွာငါတို့ကြတော့ဘွားတော်ကြီးနဲ့စကားပြောတာအဲ့ဒါတော့မကြိုက်ဘူးကွာရရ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 အပွားကြီးအပွားကြီးကိုသူ့ချိန်မှာကြောင်းတော့မပေါ့မင်းစင်တယ်နော်ခေါ်လို့ရတော့လေမင်းကိုပယ်ညနေလေမင်းကိုရိုက်သွားမှာဟာဘယ်လိုလဲအပွားကြီးကိုသေးနေနော်ပြန်ပြီးချက်ပြီးခဲ့ရောလောင်းဝအမိုက်စာလန်ထွက်လာပဲအေးမမနဲ့ဘောလာပြန်ပြီးချက်လိုက်ဘူးဟုတ်လေလိုက်ဘူးမလိုက်ဘူးသွားမလဲဘူးမလိုက်ဘူးဟုတ်လေမလိုက်ဘူးမလိုက်ဘူပြေးရတာနဲ့သူမှတော်တော် busy နေတာ။ဟောသူ့ပြောဆက်ရှိလို့လား။ပြောဆက်ရှိလို့ရှိရင်မမကလည်းနေမှာလိုက်ပြီ။မကလည်းသူ့ပြန်ပြောပြမှာပေါ့။ဟောဘောင်းနေမှာပါဘူးကွာ။ဟောတော့ပြပါရမယ်ရှင်။ဟောဟောဟောဒီပါအောင်မလေး။ဘောင်းလေးကိုခုခုမှာပါလား။စောင်းတော့ဘာဘာပါမှာမလဲ။ဟောတမန်ရှိရှိ။တမန်ရှိချင်းချင်းလေးပေါ့။ဒီချိန်ကိုတမန်ရှိချင်းချင်းလေးဘယ်ကောင်းမှမလဲမောင်လေး။တခုခုစားပါလား။စားပါလား။အမေဟိုပိုဒီစနာအကုန်လုံးရတယ်လေဘူးဘီယာဆိုဘာညာအားလုံးရတယ်မောင်ရဲအမဘိုက်ပြီမှာပေါ့ဆောင်းနိုင်ရတယ်ကျွန်တော်လည်းရောင်းမူးတော့ပြီးတော့လေဟိုစက်ကြောရည်နဲ့ဒီမိုးလေးတို့အားကျွန်တော်တက်မြန်ချင်းတော့တော့ပြရစီဘူးနောက်ပန်းလာမမကြောင်ရတာမဟုတ်ဘူးမဟုတ်ပါဘူးဟိုအဲ့ဟိုဟိုလေဟိုကားစီတာတော့လေဘူးတော့နိုင်ငံစီတာတော့မမလေမောင်လေးကိုတွေ့တော့အရင်လမ်းစမ်းတိုက်ချွတ်ရပြီးတော့လေမမမပြီးမယ်နော်ဟဲ့တမန်ရည်နေလုံးကြပါနဲ့ကြောင်လိုက်ပါရဲ့နည်းနည်းတော့ပါအဲ့ဒါကဘာမှမလာရသေးဘူး။အော်ဒါကလည်းအဲ့လာပြီလာပြီ။ဟေ့။ဘယ်နေချင်ချင်လေး။ဘာမှအောင်မေး你没把不上来，你不买的就完了。几米高的牛呀？地里，地里干的？地里有鸡呀？哭得老嫌掉你的部门，哭哭的，哭哭的呢？好点的，哭哭。哎，就哭啊！哎，妈的，我这边。对劲点嘛？来，对不对？对劲点咯，对劲点咯，你马上，喏，阿姐，你不要的。阿姐，地里是干嘛的？哭得老扒皮的，没没的。လူမလေးလူပြိုလက်ဆက်ပြီးဘာဖြစ်လို့ဖြစ်မှန်းကိုမသိတာအလုံးနေပြောတယ်ဒါပေမဲ့အဲ့တော့ကွာလေဘာဖြစ်မှန်းကိုမသိတာတော့အပြိုကြီးတွေကလည်းအလုံးနဲ့ဇမျောသားချာများပါတယ်ပြောကျင်လည်းနေပေါ့ဟဲ့တူမလေးပြောကျင်လို့ပါမဒီလေးရလေမတေချာသေးလို့ဟောတေချာတဲ့နေကြလို့ရှင်မတူမလေးနားကြီးဖို့တာပြင်တာအဲ့ကြမှာအတကုံတော့ကြီးပြီးပွားမယ်တော့ပေါ့တေချာသေးလို့တော့ဘာလို့ကတင်းခံတာ
ไอ้ง่าโดเลยบาผิดตัวแล้วไม่ได้นี่อยู่จริงๆเลยไปสัตว์เลี้ยงอ่ะสิงั้นใส่ๆตัวออกเอ๊ะอ้าวสู้ขนาดนี้ก็ไอ้ตัวอีกแล้วมั้ยขนาดนี้เนาะแต่ไหนใส่เอาขนาดที่ทาไล่ป่าวมารีก็เต็มหมดแหละจ้ะเนี่ยตัวก็พอมาไม่พอเลยงาตัวก็เนเน่ปัดตัดไปแล้วใส่หูไอ้มันดิอันตรายงาเหมี่ยวเล่นเจ็ดเลยอลกาผิดบ่ว่ะมารีก็เต็มหมดแหละบาได้เลยเหรอสิพี่มามิงค่ะငါပြတော့အချက်ဆိုတာတမင်လုပ်ယူလို့ရတဲ့အရာမဟုတ်ဘူး။ငါ့အိမ်ထဲမှာရှိရသူကိုပဲငါအဖြစ်ပေးချင်တာ။ဒီမှာချက်လူရှိတယ်။အခုထိတော့ပြည်ပြည်မရှိသေးပါဘူး။ပြီးပါလား။နေတကယ်ချက်တဲ့သူနဲ့တွေ့ရတယ်။အဲ့လူရဲ့အချက်ကဒါတော့စက်မှတ်ပါလား။မင်းမင်းကငါပြောတာလေဟာမင်းရဲ့ပြည့်တယ်လို့ငါပြန်မေးတာလေမင်းမင်းလို့ဟုတ်ကဲ့ပေါ်ကြပါဘောလူကြီးကိုပြောခိုင်းလိုက်တော့လူကြီးကလည်းမင်းပြောမှာလေတကယ်ကြရလေဘောမင်းအုံနောက်ကကောင်းကောင်းသေးလားဟင်ဟာအုံနောက်ကောင်းတယ်ဘာလဲဟင်ကောင်းကြီးလို့အုံနောက်ရှိမဲ့ထင်တာစွတ်ကြဲပြဲတာပဲအဖတ်တင်နေဆိုရဲဒီကောင်းကြီးငါတကယ်လူကြီးပြောလူကြီးကိုပြောနေတာလေမပြောဟင်ဒီမှာမတော်သူ့မင်းချစ်တယ်မလားအေးချစ်ရင်ဖွင့်ပြောလိုက်ဒီမှာတကယ်ကြီးငါမင်းကိုပြည့်စီနေတာလေအဝေးပြေးလမ်းမကြီးတွေ့လားနိုင်လုံးကတရားလမ်းလို့မင်းမောင်းတဲ့လမ်းကလေဤဆက်ညက်ညောစီနေတာနိုင်လုံးကတရားမဟုတ်ဘဲနဲ့အခုလို့ဘာလဲကွန်ကရစ်လမ်းကွန်ကရစ်လမ်းကြီးပါလို့မမောင်းနေခြင်းကွာအဝေးပြေးလောတဲ့ကားကြီးလေတစီပီတီမောင်းတယ်မင်းလည်းကြားပါလေနေပြီးတော့လမ်းလို့ပေါ့ဟုတ်တယ်တကယ်ချင်းချင်းမင်းလည်းအဲ့လိုဒီမှာဆိုလို့စကားစီနေတော့ဟေ့ကိုတိတ်ခါနဲ့ကိုလေနေတယ်အေးစစင်းနေဟုတ်တယ်ဟာညီတဲ့ဟုတ်တယ်လေဒရိုက်တာလောက်နေတာမှန်တယ်နာမည်ကြီးဒရိုက်တာကြည့်ရဘောငါတော့ဒီစမ်းနေမှာတာရက်ကလေးချွေစမ်းပါရယ်မယ်မတူရက်စကလောင်းနေဆယ်ကိုရင်နဲ့ပြားကားတယ်ငါအစမ်းအစောင်းတို့ရင်တော့ထဲတိုင်းပါဟာလိုက်တယ်ဘာဘာလုပ်နေလဲမင်းတို့ကြီးထိုင်နေတယ်အေးလေဟာဘာလုပ်တာကိုမခံစားနေတာဟုတ်အဲ့လို
ได้ล่ะใส่เอาล่ะดิพาเลยชิมมื้อล่ะเอาไปล่ะจ้าก็พาหมอบอกหนูชิมมื้อล่ะลาไปล่ะบ่เลยงารู้ว่าบ่รอยีชูล่ะแม่มันมาอ่านี่มาพี่อ่ะมาดิงารู้ว่าการไม่ได้นี่มีอ่ะเรียนอ่ะได้อ่ะปู่ชูเลยอ่าเป็ดตะแต่เป็ดมีเป็ดแล้วยีกินลงไม่อ่ะยีกินลงไม่อ่ะงารู้ว่ายีชูลงไม่อ่ะยีชูไม่อ่ะแล้วงารู้ว่าใช้มันเอาใช้ไปตอนนั้นแล้วกูยกลงเลยอ้าล่ะเนี่ยเนี่ยมันซ่าเลยอ่ะบ่าวอ่าซ่าเนาะซ่าไหนนี่จะเอาไปปลาเอ้ยลูกลูกว่าไงกูจะกูเสียไอ้ยีมวยแต่เนี่ยมันจะโมเรมาดิวกูเก็บให้จดอย่างจริงๆเลยดิชาดิกูให้ให้กูลาปูล่ะเอ้ยเฮ้ยมาเปียโยจริงๆแล้วเดี๋ยวกูจะพาลาปูไปโคเชสซูอ่ะกูจะเจ๊ซูเนาะครับกูจะไม่กูจะติดกูเลยเจ๊ซูติดมาเพราะไปเนาะครับเดี๋ยวไปมาบ่เดี๋ยวไปมาบ่อะลูกกูไม่อยู่ได้ล่ะได้ๆๆฮะดีเลยยังมาดีกว่าดีกว่านี่ยังมาพี่ปิ่มไล่ด่าดีเลยยังมั้ยตมี่ก็ช่วยหล่ามั้ยเอ๊ะคันน่ะทําบ่าอ๋อด่าย้ายพี่ต้าจ๋วยญาคุยดิกุนีติ๊กก็ชิซุโน่เนี่ยไปค้านไล่ด่าทีนี้จี้จี้เนี่ยจี้ท่าไล่ดิตมี่ยีโมช่วยพี่มาเลยจี้อ๋อเอ๊ะบ่าเอ๊ะบ่าเอ๊ะบ่าแกตั้วๆๆช่วยหล่ามั้ยนอกท้าพี่รอเกลียวจนอบเจอเจนจนอกเกลียวชิดเกลียวจนอสาดูเรียนนี่มาเป็นยิ่งมีนิสวยแล้วมีตัวร้าเจ้าแม่สวยจนอลูเจนด้วยบีเล่เกลียวเชื่อมาเปียวบนตัดที่พิชิวตุ้มยานี่รู้เลยโอ้ซาเบียราโทรศัพท์เนี่ยเปียราโฉนไม่เลิกอยู่อาจารย์ฉันไปอยู่เลยย้ายไปรอกะเลยเอาแล่นไปอ่ะโอ้ฉันสตันด์ด้วยนะไม่รู้เนาะกะเลยฉันกะเลยพี่ไปเมนูฉันสั่งได้มั้ยกะเลยเอาชิดะดีอควยโตมาลีเนี่ยสายตูยောက်อ๋อปูค้านเนี่ยสู้กระเดียตูมาลีโหยาสกาเปียวขึ้นเลยตีจาตะละกว่าหุบต่อหุบไปท้ายแม้ตูอ่ะตีเลี้ยเนี่ยนำเหยอทะแท้เนี่ยนำเหยอ2คู่ลงไปได้กะเลียสู้เนี่ยนำเหยอต้องท่าดิถ้าอวยยอดจ๋าเราพี่อ๋องหลุดตาเว้ยฮะยีซาสกาอ๋อดามอร์ไนซ์พี่อ๋องเปียวน่ะตูๆญาติเนี่ยหลูอีเนาะนี่เพลสิดิตูเรามาดีลีเนี่ยตูมาลีจ๋าได้มาโหโลโลดีโลโลไม่ยิ้มไม่อ่ะไม่ตีไม่ชาลุกตีละหึตูก็แลข่มยาตะชาชะยาตะเลยเพียงดีลีตัวเปลี่ยนไปตูปัญญาไปได้หรอบ่เข้าใจมั้ยဟုတ်တယ်ดีลีบาลุกขึ้นเลยซะซึ้งซ้าไล่ตะเมียไม่ตีชังซ้อมนี่ไล่มั้ยนี่มันดีนี่ดีลีเนี่ยไอเทมนี่ตะบ้อปอกได้มั้ยล่ะยုံได้มั้ยล่ะยုံมาเด้แต่ว่าตะเมียไผ่ส่องอยู่อ๋อไม่ได้ซ้อมนี่ตูบ่อ๋อตูมาบ่งัดตูมาลุลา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 บ่เห็นเนี่ยเลยอ๋อได้ชาบ่เบิกอ๋อได้ชาบ่เบิกเนี่ยเดี๋ยวเล็กเทอะหลุดไปได้ล่ะเอ๊ะเอาไปพลาสติกมาให้เนี่ยจะมาอ๋อลงมาเนี่ยหลุดพลาสติกพลาสติกพลาสติกอย่าครับเนี่ยเดี๋ยวจะเป็นอย่างนี้ครับไปเจอ
Hello? Hello? How are you doing? Mama kali apa? Oh, mali mama oli, Siri deh mali. Oh, ini saya kata pio thai kisah ni. Ella pio blue. Atau apa? Mama, bapa John ni ada. Hello, mama, mama mali sih nama dia mali. Mama aku cak si alam lo, mama ali, mama ni lulu musa, ye cie, apa sih bida lo? Mama sih sabi mabo, ha, mama ni mama ni ambil hati lah. Mama ni mama ni ah, kita ibu cie kuat le, soalnya, lang mabo lah, dini lang tak kuat lah, soalnya, mama ali, mian cie, ni sabi dah. Oh, biro le, ni mama, si tin si tay tay yang cakap dia. Ye cie ni, ah, lu si ni lah, soalnya, ni tang tay cie. Hello? Hello, hello, hello? Oh, Chao, why? Ah, Fabi! Ah! ทีเลี้ยวมาส่งน้องอู๋ลูกเทียนฮาระที่เลี้ยวส่งน้องลูกไปเอ็ดเวจิสุติมาเอ๋อุเลยโอ้ก็ยังเลี้ยงเปลี่ยนเลยเว้ยฉันเอาอู๋ลูกเทียนมาขอบ้านเลยโอ้ก็เลี้ยงขอเจนเลยฉันเอาคนยิ้มเลี้ยงลูกก็ขอเนาะโอ้ฉันเอาอู๋ลูกอะไรกันสักอะไรคนนี้อาเปลี่ยนเดี๋ยวสิ่งที่สาวฉันเอาเชื่อหนูอะไรกันรึเปล่าเด็กเราอะไรสิ่งที่มาปาร์ตี้สักอะไรอ่านว่าเลยก็เลี้ยงเอาเปลี่ยนเจน่ะโอ้ทุกอย่างมันหุบเบา จะมาอุจจาระกับเบียร์อะไรฮัลโหลโอ้ทำยังไงกันเลยอะกันเลยอะเนี่ยเบียร์เนี่ยอ๋อที่เลี้ยงเบียร์อะมันหอบนะอ๋อมันหอบอ่ะอู้แล้วว่ามันหอบอ่ะอู้เชนอ๋ออุจจาระมันเล่าเนี่ยอ๋อมันเล่าเปล่าเบียร์โอ้ลีโอ้ไอ้แบบก็เลยกันเลยอะลูกยิ้มมีอะไรเด้อโอ้แท้ๆกันเลยอะเนี่ยมีอะไรกันเลยอะปาร์ตี้โอ้กันเลยอะมัวเลยโดนหน่ะไหมกันเลยอะกันเลยอะเจ็ดถ้าตัวเราอารมณ์มากเลยนะเด็กเราจะน้องพี่เจ้าหน้าลีกันเลยอะพ
ရှင်ကြံမသိရင်ခက်မယ်ရှင်တို့ယောက်ျားတွေကလေမာယာများလာရင်မလွယ်ဘူးစကားကိုလှက်ပတ်ပြီးပြောတော့တာပဲဟုတ်ကဲ့ကလေးတင်တော့မဟုတ်ဘူးနော်ကလေးကမားနေပြီမမားဘူးမှန်နေရှင်လို့ဟိုမလွတ်ဒီမလွတ်နဲ့အတော်အတူမအောင်မျက်နှာများရဲ့ကိုကျမမပတ်သက်ချင်ဘူးဟုတ်နေပါဦးလေကျွန်တော်ရှင်းပြပြစီနော်ဘာမှလာရှင်းပြမင်းနဲ့ဟိုမကျမငါးချုံနေကြာကျမပြန်ရှာမယ်ခင်ဗျာခင်ဗျာ
你这说说呗，对对，人都没钱了，年来不，八路毛拿就开下来，比如都年年干的，天要天马变，八路六万了嘞。那都没年毛啊，现在嘛，隔离隔离撇到老家，你们对吧？我学也过得。哎，你过学也教我们好不？你读研了嘞？你那把文具吧？我有家就过钱啥都不要了。阿妹，你让我等眼睛撇不要，把比如读白干的八年嘞。都不怕了，没好吧？啊，到家读完年年干的，我天热不要，我把过累了就行。我年年读那家嘛，得得白了就三年都骗你用没，二不要了。二是啥？都啊，俺老都不拉对等的都没好吧？哎吧，这样的呀不？那妈妈我身上的照顾，妈妈你不留得着。我哪来的宝啊？这条狗没看到我，顶着屋子没撇头离开。妈妈是要叫我们来等的，现在路线里没人能弄哪里嘛？对对的，就老妈妈，跟我们走路咋走他来吧？没必要的路吧？老太阿爹爹就拿没生意干吧？我都吃得起面，我多么偏了嘛！那跑来的了，干都吃了，干都手中不敢来了，把老板来吧，没爱老张骗你了，没他纠杂的我吧，没心边了，都得偏偏拿来了嘛。哪位呢？没为母子了，他给他那一没钱。他前老说的呢，往里的时间嘛，咕噜咕噜的骗你嘛，对家的。住哪里？哦，地里头的，往里的过的偏偏在哪哪里？在哪哪里摆弄你呢？都把三楼门来说让上去要嘛。哼，大平，哎，你那样听啊？住哪里也不是我冤嘛嘞？哈，你呢？我爹们家里上不拢的，喝噜噜噜，滴噜噜噜，不拢的，都讲过生过么？奶奶，那都讲，弟弟耶，都买六给包，六给包，他们表娘，啊，都是这样嘞。他家家里，没看我当年接他们包奶母了，生意被他逼的，哈，他说一片啊，心里啊嘞，都买六把嘞，忙你得过月了。哎，六六嘞，好无理。好的，小家的要干，没嘛的要过，大概吃点素食，啊，吃过当看奶奶嘛，奶送了随时在那不？哦。好的哦，慢点吧。他那个，你得不老吃来说，上街上没哩。家里啊，我妈我表娘没好不？他说，他说，我舅妈我表娘不？我妈的妈妈，我骗哪样？我骗哪样？没领你干嘛啦？妈，今朝领了不？妈妈，哎呀，是家里阿拉娃，今朝出差回来要去给表给他吧？妈妈表给他不包？哎，对了，妈妈今朝找妈妈的妈妈。做什么瓜？没睡嘞，过年又弄阿鸡嘞。没妈妈，我跟来下手为啥是卡表？我舅妈来最多干嘛？没爹妈来嘛手为？没我靠婆叫啥呢？阿妈啦？不不不不，没你他妈在工地开家啥？没拿来有啦？我不老下坡岗嘞，没没丢啦就捞到。妈妈在妈那边喏，我这在弄阿毛乎。妈妈，哎对嘞。妈妈，这个你哪多来？是不是？这老张妈妈嘞，
ဟိုချစ်ချက်ပြကျွန်တော်ဘာပဲလုပ်ပြလုပ်ပြကျွန်တော်မမောက်လုပ်ပြမယ်ဗျာဟိုကျွန်တော်တောင်းပန်တယ်ဘလို့တောင်းပန်မလဲပြောဟိုကျွန်တော်တကယ်မမောက်ပြောခဲ့တာမဟုတ်ဘူးထက်ထက်ကလေးအတော့ကိုပဲကျွန်တော်ပြောခဲ့တာပါတော်စမ်းပါကွာအဲ့ဒါလေးငါမသိဘူးမင်းကတော်တော်ကြောက်စရာကောင်းတဲ့လူပဲငါ့ကိုရီစာစကားပြောထားတာဟုတ်လားငါတူမမသိခဲ့လို့ရှင်အတော်နဲ့တူမချမ်းပါမင်းကောင်းကောင်းခြေရှုပ်နေဦးမှာမဟုတ်လားဟမ်အမမမစကားရတော်တရားလွန်နေပြီမမပြောသလိုကျွန်တော်မှအဲ့လိုအောက်တန်းကျတဲ့စိတ်နဲ့လောမရှိဘူးငွေလည်းမဝေးဘူးဟုတ်တယ်မမကဲကျွန်တော်တငယ်ချင်းကဒီကိစ္စကိုရှင်းပြဖို့လာခဲ့တာဗျအစော်ကားခံရမှုလာခဲ့တာမဟုတ်ညီလေးငါတို့ပြန်အောင်ကွာဒီစဲမမမတိောက်ကျော်ထက်ပြဟုတ်ရှင်ပတ်ကြီးကျွန်တော်ကိုယ်တိုင်တိဖို့ပဲလုပ်တယ်ဘယ်သူမှသိစရာကြောင့်မရှိရှင်ဆင်းရဲကွာပဒနာရှင်နေရှင်။ဘာလို့မှမသိတော့။သိပဲသိလားရှင်တော့။အဲ့လိုတော့မလုပ်နဲ့။မင်းလည်းဘာမှမဆိုင်ဘူးကွာ။အဲ့ဒါအဲ့အဖွားကြီးရဲ့ပျောကားကြောင့်အခုလိုဖြစ်တာ။ဘယ်နဲ့ကွာ။ तू အသက်အရွယ်နဲ့မိရလှမ်းဆွဲရမယ့်အရွယ်။အဲ့ကြောင့်မင်းတို့ကအပိုက်ကြံနေတာဖြစ်မှာပေါ့။ဟဲ့။အဲ့တော့အာကိုနောက်လာလေ။စိတ်လျှော့လိုက်တော့။ငါတော့အဲ့ဘွားတို့တင်းလာပြီ။ဒီတိ။အာကိုစိတ်ဟာဘာလဲ။現在要不抓就抓吧怎麼說拉丟不好哥說我不可以再去我還沒丟過呢你比沒有我不能也不要你啊哇啊煙爆了沒有嘛啊煙我的接觸點呢哇沒有啊煙用起哇好接觸吧哥呀啊啊哭咧咧啊哭哭咪咪啊叫你啊這個對罵你來打哇啊啊好哭咪咪叫你啊打到好吧哥呀我爺爺的卡路呗啊哭啊丟上去嘛哦ยูซองยวยจังเลยเนี่ยเลยแท้ๆเนี่ยใช่เลยดิงั้นเนี่ยอเส้นปีนี่ล่ะเว้ยโหโหมันนี่จนบ่ค่อยเราเส้นไปบ่ได้ป่ะแท้ๆเนี่ยแหละจนเนี่ยโหชื่อเรมาตรงว่ากระปัสสาเลยผิดตาซะแล้วจนเนี่ยตูย้ายป่ะมะล่ะมะนี่ติมาญีติไม่ย้ายฉินแลนี่บ่จม้ารู้โลกมาโมเดลเนี่ยย้ายตัดลงเราบ่กู้နာမည်ရပြီးအထာကန်ကိုလမ်းပေးရောက်သွားတဲ့မော်ဒယ်တွေကတုနဲ့တည်းညီသစ်ဆိုတဲ့ဒါရိုက်တာနဲ့ရိုက်ချင်နေတဲ့မော်ဒယ်တွေကတန်းကိုစီးနာပဲအဲ့ဒီကုန်ပစ္စည်းလေးကျမနဲ့ညီတင်နဲ့ရိုက်ကြည့်ပါလားအဲ့ဒီကုန်ပစ္စည်းအရန်ပေါက်သွားမှသိလားမမျိုးရင်နင်းပတ်ကြီးပိတ်ထားသမှာငါရဲ့ညီသစ်ရဲ့ထက်တက်ကလေးကန်ဆက်တယ်ရအဲ့လိုနေပဲငါအလုပ်လုပ်ချင်တာအခုဘယ်တော့ကျွန်တော်နားလဲပါလေဗျာကျွန်တော်ကလည်းထက်တက်ကလေးနဲ့ရိုက်ချင်ပါလေဒါပေမဲ့ဟိုသူကရှိုက်ပြင်းပြင်းဖြစ်ဆိုတာကျွန်တော်အမှမခံနိုင်ဘူးလေအဲဒါကြောင့်မဒါနေတဲ့ဘောင်ကြီးလေမင်းနဲ့တက်ကြရတဲ့ကဘာကိစ္စဖြစ်ထားတာလေဟောအဲ့တော့ကျွန်တော်ပြောပြစီလေကဲညီသိမင်းဘာမှခေါင်းချောက်ခံနေနဲ့မင်းရိုက်ကူးရတဲ့လူကြီးရဆက်လို့ကျန်တဲ့ကိစ္စတွေအားလုံးငါသိတယ်မင်းဟုတ်ပြီလားကျေးဇူးပါမယ်တော်တော့ရအကျိုးတွေသိရတယ်ဖြစ်တယ်အဲ့ဒီလူတွေနဲ့ပဲဘလို့ဆက်လုပ်ချင်တာအခုဘလို့ဘလို့စိတ်ဝမ်းနေကြွဲကုန်ကြတာလဲကျွန်တော်လည်းရှင်းပြပါဦးဗျာဩအဲ့ဒါလေဟိုမောင်ကြီးတက်ကကလေးရကိုချစ်ပါတယ်ဆိုပြီးတော့ဗီဇာစကားပြောတဲ့ဟာကြီးကိုဗီဒီယိုရိုက်ပြီးကြည့်ရတာပါဆိုမှဘာဒီကောင်ကကလေးရကိုချစ်ပါတယ်ဆိုပြီးတော့ဗီဇာစကားပြောတာဟဲ့လားဟုတ်တယ်ဟိုတပည့်အဲ့ဒါကိစ္စမရှိပါဘူးဟိုအခုတော့နော်အခုကြော်ညာကိုစွေးမျက်နှာနဲ့မလို့ကလေးရကလက်ခံလိုက်တာသိလားဟာဘာမှလက်ခံရမလို့ဒီလိုဒရိုက်တာမျိုးနဲ့ထိုက်ရရမလို့ဒရိုက်တာချိန်မယ်ခုနတော့ခုနတော့ပြောတော့တည်းဟုတ်တယ်လေဒီကောင်ကကလေးရောက်ချစ်ပါတယ်ဆိုပြီးဒီလိုကပြောတယ်အဲ့လိုကောင်ကမြင်လဲမြင်လို့တွေ့လဲမတွေ့ချင်ဘူးဟာဟိုမဟုတ်ဟိုကလေဟိုဒီလိုရှိတယ်အဲ့ဒါကလေဟိုကလေးရဆိုတာကလေးရကိုပြောတာမဟုတ်ဘူးမောင်ကြီးတက်ကကလေးရရဲ့သူမလေးအဲထက်ထက်ကလေးရကိုပြောတာโอ้โหดีล่ะบ่ครับทําไมก
ောင်းလေးอ่ะတကယ်ချင်းတော့ရှိပါတယ်ဟာခုနပြောတော့တမျိုးဟုတ်တယ်နီးသူကကလေးရောက်ရင်းစားပြတော့ထက်တယ်ဘုပြောတာဟုတ်တယ်လေအဲ့ဘာဖြစ်လို့ဩကလေးရောက်ရင်းတကယ်တော့ကလေးရောက်ချက်နေတာကျွန်တော်ပါဟာကိုစိုးရလေသူကဘာတွေပြောနေရလဲခါပါအဲ့တော့ငါတို့အောင်မြင်ပြီ။အဲ့အောင်မြင်လို့ငါကဒီချက်ချက်ဘာလို့တော့နောက်ထပ်ကြုံမှာပဲနည်းပြရမယ်။ဒီကိစ္စကဘာလဲ။ဒီကဘာလဲ။ဘာခံလာလဲနော်။ဟုတ်ကဲ့ကိုတို့ကမဲ့အတုပ်ကိုအာရုံဆိုင်ပြီးလုပ်ပါနည်းပြရတော့။ဟုတ်ပါဘူး။အဲ့ဒါပဲဖြစ်တယ်။ဘာလို့လဲ။ဘာလို့လဲ။ဟုတ်။အာဟုတ်။အမေဒီကကျမလေးကဘာလဲထားမလဲလို့ဘဂရောကြည့်တယ်လေဘဂရောအစိမ်းရောက်မလားညအစိမ်းနဲ့လည်းကျွန်တော်စောင့်တယ်ပြလက်နေပြောချင်တယ်အစိမ်းရောက်ပဲဝင်လိုက်တယ်ဘဂရောနဲ့ live ဖက်မဲ့ဟာဝင်လိုက်ပြအစိမ်းရောက်လို့ပြောတာမဟုတ်ဘူးအစိမ်းရောက်ရှောင်းနေတာမဟုတ်ဘူးမဟုတ်ဘူးသူပြောတာတော့အဲ့လိုရှောင်းနေတာဟုတ်ကဲ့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 နည်းစနေပြပြလားကစမတဲ့ကြောင့်ဆိုတော့လိုက်တယ်ကိုလူအောင်ထွက်ရတယ်เนาะအခုခဏလေးနေအမဆက်ရှုပ်ကင်မရာမင်းကိုတော့ပြောလိုက်နော်ပေါ်သမီးကင်မရာရှင်ကိုလာပြောပေးပါလာမင်းကြီးလေးလာမယ ရှိရှိလုံနိုင်ပြီအခြေအမှကြတော့နင်ကတွညာလုံးနေပေါ့ကိုစွဲအခြေဆိုတဲ့အရာတမင်ဖန်တီးယူလို့ရတဲ့အရာမဟုတ်ဘူးဗျာရှင်တဲ့ရသူ့လူလိုခံစားပြီးတော့ပါအကြောင်းတစုံတရားကြောင့်အမဖြစ်တတ်တာလည်းပါပါတယ်ဘာဖြစ်ကွာဒီတဲ့မိမကစည်စနာမှန်ကန်နေဆိုရင်တော့အချိန်တန်ကြအချက်ကအသွားပြန်ရှိလာမှာပဲကွာအချိန်နာတကယ်စည်အသွားပြန်ရှိတယ်ဆိုတဲ့စကားကျွန်တော်တော်တော်မဟုတ်ဘူးဗျာကဲပါဒါပြောနေတယ်ပို့ပါပဲကျွန်တော်အတော်လုံးရဲ့အချိန်ကအဲ့ဒါမထွေးချင်ဘူးကျွန်တော်အမခံနေတာတော့အခုရဲ့ကြောင့်ရောအကောင်းဆုံးဖျောက်ရဲကူပေးမယ်လို့ကျွန်တော်အမခံရဲ့โอเคဒီတော့ဘုံကြီးပါတော့ကွာအင်းအောင်းမြင်ပါလေကွာနော်哎呀謝謝我給下面收尾 camera ready 了 That's up 一အနေရတာနဲ့ပြည့်စုံတဲ့တဘာဝတူတီချော်ရဲ့များဖြစ်ပါရဲ့ရှင်ပေါက်ကြည့်လိုက်နော်Thank you.
你的，他地方地地地家那一块要，哦，地姑那家那一块的，我，他那个来应该有关的。哟，都啊都表达的，我都啊的，叫伢莫来骗老莫喏，都过年端午过来嘞，是要过年的吧嘞？哎，比如都啊，老早叫伢结果让来看哪来嘞？哎呀，好啦，好呀，地方。弟弟都叫嘞，他那个嘞啊，没包，现在在哪了？没关，都没接受，没对了。多少皮皮了，那么大把嘞哇！大妹，多皮也得嘛，我都要留下呀。哎，是啥嘞？我们就是为了特别多收嘛，收完来看见，多好呀！你这个没有了无锡啊，手表都那么嘛会也有哎，那时间嘛在那样修的。是吧？我都拿去带出来，我还想呢。二叔呢？你老公哪里？那时间嘛都没修出来了哇，连都五楼没人呢。我以前嘛都打那都扶梯而去嘛哎，大妹妹，我连你都下来上桥没哩？你来嘛不留嘛拿回来嘛？哎，你五楼没有人三楼呢？阿龙，别来，那好歹跳公园，让恁弟的。弟吧，哈，到来着。必你在哪开的？好，你太。哦，那好专业对，小干部就拿来给他吧，看下。好诶，给你的，没拿来多别过。啊，我没随口没留话过，特别是专业人来做罗哩，啊，我没有表白他的，没把老多教，没把老求他教，我表白他你的。啊，谁不喜欢那个？จนาดิลูกสามเดือนโตฮะพี่รอจนาดิลูกมาได้สิบบาทแล้วสิบบาทเนี่ยเราเลยบ้านมาเลเซียไปมาไม่พออารมณ์ก็มาพี่ก่อนเลยไหมโอ้โหดาจนาอย่างจีรุอัตราในกรมนี้ว่าจนาสิ่งยึดตัวเลยไหมรักชาวมาเรื่องแบบนี้เลยอ่ะไม่กูไม่เอาเมียเอาที่เราได้จูด้าลาบิโอมาไม่ช่วงนี้ยังใส่หน้าหมดอ่ะฉันเอาเปลี่ยนเนี่ยไปเปลี่ยนแต่ตอนนี้ไม่ใส่ตัวพี่รอฉันเอาดีใจวันนี้มาได้สบายไม่ได้ฉันเอาฉันเอาส่งเพียงไปตอนนี้ฉันเอาเนี่ยเพียงเอามาคือเราฉันเอาเหงื่อจีนเนี่ยมีทางนับไปกันได้กู้ซื้อเอาไว้ฉันเอาเชื่อสุดที่มาเนี่ยกู้ซื้อนี่เด้ไอ้เบี้ยไม่รู้แล้วเบี้ยจะเอาไล่บุเบี้ยสิใช่เลยไอ้เ
ကိုသားဘာပြန်တော့ဩမဟုတ်တာဗျာကိုညီသက်ကိုကျွန်တော်လေးစားလို့ပြီးတော့ကိုညီသက်နဲ့ကျွန်တော်လည်းမိဖြစ်ဆိုပြီးစကားလေးပါလေးပြောလို့ရတာပေါ့လာပါဗျာကျွန်တော်လိုက်ဖို့ဗျာဆရာဟုတ်ကောင်းကင်ခရတတဲ့ဘူသွားမချို့ဘူးလဲသူလာကြိုးဆိုမှကျွန်တော်ကြိုးရတာပါဗျာခင်ဗျားလည်းစိတ်ကောက်နေကြရင်လည်းတူပဲစိတ်ကောက်တာမဟုတ်ပါဘူးဗျာစိတ်ကောက်သူနဲ့ကျွန်တော်နဲ့ချစ်သူပြီးမှမဟုတ်တာခင်ဗျားလည်းသူတွေကချစ်သူတွေမဟုတ်ဘူးဟုတ်တယ်လေตุนเนี่ยตัวเนี่ยฉะตุเลยไม่เข้าครับอ๋อตัวจ๋าน่ะတော့ခင်ဗျားလည်းตัวเนี่ยမိဘချင်းသဘောတူတာဆိုဘယ်ဟောအောင်လဲဗျာ तू อ่ะကျွန်တော်ငွေငယ်ချင်းတယောက်ထောက်ကိုမပို့ဘူးရဲ့ तू စိတ်ထဲမှာတကယ်ရှိရာခင်ဗျားပါဗျာခင်ဗျားလည်းဗျာကျွန်တော်လာတော့နေသေးတယ်ကျွန်တော်မနောက်ပါဘူးဗျာကျွန်တော်တကယ်ပြောတာကဲခင်ဗျားအခုစိတ်ရှင်းသွားပြီမလားကျွန်တော်ခင်ဗျားအခုဘယ်အောင်မောင်းဖို့ပြရမလဲစီမလားကဲပဲထွက်သွားတော့မှာပါ။မင်းမရှိပဲလေ။ငါတို့လည်းဘသူ့အားကိုးပြီးတော့ဒီလုပ်ငန်းလေးကိုဆက်လုပ်လို့ရမှာလေပေါ့။ Joy ။စကောင်းတော့ရှိသေးလေပါ။ကိုသားလေးကိုရဲ့ပဲကန်ရှင်။ကိုသားအားကိုးရတယ်။အခုကငါရှိနေလို့သား။မင်းတို့ရဲ့အစွမ်းဆောင်ဝင်လို့ထုတ်တော်လို့မရတာ။နောက်ရှိတဲ့ခါကျရင်လေမင်းတို့အခက်ခဲဖြစ်လာရင်မင်းတို့အဆန်ဆောင်မင်းတို့ထုတ်တော်ပြီးအားလုံးအဆင်ပြေမှာပေါ့ငွေကြီးဘင်းကငါတို့ရဲ့စိတ်ရဆိုလည်းမမှားပါဘူးငါတို့ရဲ့ညီကိုဆိုလည်းမင်းကမမှားပါဘူးငါတို့နှစ်ယောက်နဲ့မင်းရဲ့ကြားအတန်ရောစင်ဟာအခုတော့ပုံနဲ့မျိုးနဲ့ဝေကွာလိမ့်မလို့ငါလုံးဝမထင်ဘူးကွာရရဘာဖြစ်လဲဘာဖြစ်လဲတို့ကြောင့်ဆောင်ခွဲဖြစ်မဲ့တယ်မလားတဲ့ငေါ့လူတွေအားလုံးဟာဒီနေ့ဆောင်ပါမယ်ပြုတ်ခွဲသွားမှာကြည်ပဲလေအခုငါတည်သွားမှာမဟုတ်လားခန်းနေပြန်မှာအေးအင်းတို့ငါ့ဘောတန်ရောစီရှိရဆိုရင်ငါမင်းတို့တည်ပေးခဲ့တဲ့ပညာရက်တွေအကောင်းဆုံးတုံးရှာပြီးတော့မင်းတို့အောင်မြင်ကြိုးစားဆံပါတကယ်ကြီးမင်းကာလူတွေကိုကြောခိုင်းပြီးတကယ်ထွက်သွားတော့မှာလားကွာအေးဟောနည်းနည်းဘာမှပြန်စင်းသားပါဘူးကွာပြန်စဉ်းစားပြီးပါဦးเนาะစဉ်းစားပြီးရစဉ်းစားပြီးပါကွာရကောဆုံးဖြတ်ပြီးသွားပြီဒီမှာကျွန်တော်ဝင်ပေးထားတော့ဒီချက်ပေါ်မှာပေါ်ပေးအောင်ပဲဗာလဲရှင်တို့ကပစ္စည်းကြောင်ညာရိုက်တာလားအဖော်ချွတ်ကြောင်ညာရိုက်တာလားမင်းသမီးဘလို့ပြောလိုက်ကြလဲအကူကရိုက်ချင်တာလေမင်းသမီးရဲ့ size စီအလှကိုရိုက်ချင်တာကျွန်မလုံးဝမရိုက်နိုင်ဘူးကျွန်မဆေးရငွေပြန်ပေးမယ်ဟာမင်းသမီးအဲ့လိုလုံးလို့မရဘူးเนาะဒီကြောင်ညာအတွက်မင်းသမီးကိုကျွန်တော်တို့ကໃຈເບີບີງ້າຖ້າລະແມ່ນທີ່ດີຈອຍາບໍ່ປີ້ອອງຍ້າຍໄປຫຍັງແມ່ສາຈູແທ້ອັນຈມ້າກັນແລ້ນນົວດີລູມືຍ້າຍໄປຫຍັງແມ່ລູບໍ່ປ່ຽວອູ້ລີຈມ້າລົງວ່າຍ້າຍຫນາຍຫມູຊິນໂນຍ້າຍຊິຫຍັງອະພໍຈຸແມ່ນທີ່ກໍຂໍຍ້າຍໄລປ່ຽນແມ່ຫໍໂຕລົງລູບ້ານວ່າແດ່ຫຼໍດີເລຄູເປມາແລ້ວດີດີເລຄູໄລລະລະແມ່ຊູຕີດີເລຍາຕະມີຄູປ່ຽນລະຫນີບີເຮ້ບໍ່ລູရှိုက်နေတာမဟုတ်ဘူးလားဘာလုပ်တာတော့ဟာမရိုက်တော့ပါဘူးအဲ့ဒရိုက်တာကလေကုန်ပစ္စည်းမကြော်ညာပဲနဲ့လူကြော်ညာတဲ့ဒရိုက်တာဖြစ်နေလို့အခုပဲစကားများပြီးတော့ပြန်လာတာဘာဖြစ်တာတော့
အလုံးလုံးတာတေချာလုံးမှာပေါ့ဒီမလေးရဲ့ဒီနေ့တော့မှလူတွေကိုသိကြီးခံမှာပေါ့လူများနဲ့လုံးလုံးရတာလေအဲ့ဒါဒီဒီလေးမပါလို့ဖြစ်တာအခုပြန်လာခဲ့မယ်ငါလာခဲ့မယ်ငါလာခဲ့မယ်ဒီဘဲမှာပေါ့ဟာတထက်ငါစီကိုကိုဆွဲခုနဖုန်းဆက်တယ်နော်နေမောင်ကြီးတဲ့ကိုအခွက်ရှိတာနည်းနည်းများသွားလို့လားမသိဘူးဟိုမှာမခံစားနိုင်ထိပြီးတော့ရွာကိုပြန်တော့မယ်ဆိုတော့ကိုဆွဲကိုလာပြီးထုတ်ဆက်တယ်တဲ့အဲ့ဒါကိုဆွဲဖုန်းဆက်ပြောလို့ငါသိတာဟာမဖြစ်ဘူးဟိုအမှန်ကိုကိုညီတက်တီအောင်တီလေးတော့ဝိုင်းကူပြောပေးနော်ဟိုအခုချက်ချင်းလေးသူနေတဲ့ဆောင်လိုက်သွားကြအောင်နော်တီလေးနော်ကဲအဲ့ဒါဆိုလက္ခဏာဆောင်အာကိုဆွဲကိုဝင်ခေါ်ပြီးတော့ဒီမလေးစီလာခဲ့မယ်နော်ဘာမှရှိမှာလဲအဲ့မှာပဲနေရှူတင်မှာပဲနေအခုလာပြီฮัลโหลฮัลโหลโอเคเดี๋ยวมาเสียโอเคมาเสียเสียပြောတဲ့အချိန်ကျွန်တော်လုပ်လိုက်ပါโอเคเสียโอเคခင်ဗျာဒီကားပေါ်မှာစီးနင်းလိုက်ပါလာတဲ့ခကြီးတဲ့ထဲမှာကိုညီတစ်ဆိုတာများပါပါလားခင်ဗျာဟုတ်ကျွန်တော်ပဲပါပြီလို့အိုးခင်ဗျာတရုတ်သမီးလောင်းကခင်ဗျာဒီကားရောက်တဲ့နေရာမှာပဲစင်းနေပါတဲ့သူနောက်ကလိုက်လာပြီတဲ့ခင်ဗျာတရုတ်သမီးကျွန်တော်ကလေးနှစ်ယောက်ဖေးဗျာဘာလာပြောနေရလဲကျွန်တော်မိန်းမနဲ့ကလေးကြီးကိုကျွန်တော်ဥသွားနေတာဒီကားပေါ်မှာညီစ်တစ်ယောက်ရှိလားထပ်မေးကြည့်လိုက်ဟုတ်ဟုတ်ဟုတ်အဲ့ဒါဆိုရင်ညာဒီကားပေါ်မှာနောက်ကိုညီစ်တစ်ယောက်များပါပါသေးလားခင်ဗျာကျွန်တော်ညီစ်တစ်ပါခင်ဗျာဟိုဒါပေမဲ့ဦးလေးပြောတဲ့ဟိုသူတို့တမီးကောင်းတော့ကျွန်တော်မသိဘူးခင်ဗျာဟို
ဒါပေမဲ့ဖုန်းဆိုတဲ့နာမည်ကဘာလဲခင်ဗျာဖုန်းဆိုင်ရင်လည်းကျွန်တော်လမ်းပြောတာတော့ဒီသရုပ်သမီးရဲ့နာမည်ကထက်ထက်ကလေးဟာပဲဟိုဘာပဲဖြစ်ဖြစ်ဟိုညီလေးညီသစ်ဆိုရင်ဟိုဆင်းလိုက်ပါနော်ဟိုကားပေါ်ခရီးတဲ့အားနောက်ပါလေတော့ကလိုက်တာဟာဒီလိုကဟိုဟိုလေဟိုညာမကလစ်ကတော့ခဏရောက်ဟာဒီလေတော့ပါကျွန်တော်လည်းအဲ့ဒီကံနေတဲ့ကျွန်တော်လည်းဟုတ်တယ်ခင်ဗျာကျွန်တော်လည်းချင်းပါ